The 12th season of MPL Philippines is brought to you by the following sponsors. Smart, the official telco partner of MPL Philippines Season 12. Our official sponsor, Infinix. Infinix Note, ultra-fast gameplay. And FWD Life Insurance. In the epic adventure of life, FWD is your expert wingman. Celebrate your victories living with FWD. Our partners in esports, Maya, it's everything, and a bank. Secret Lab, the official gaming chair of MPL Philippines, and Pi Channel. Experience the MPL Ph Season 12 action live at Shooting Gallery Studios. Tickets are now available on our official ticketing partner, Slash. If you missed the matches and want to quickly recap what happened, visit our official website for post-match reports, ph-mpl.com/news. Don't forget to catch all of our official league content on TikTok, Facebook, Instagram, and Twitter. To ensure the equality and fairness of our games, MPL Philippines is also monitored and supervised by the Games and Amusements Board. Habang yung blacklist ay kumakapit pa, ayaw pa rin na napakalakas pa rin ng Pilipinas. Maligayang pagbabalik sa tahanan ng pinakamalalakas na MLB players sa buong mundo. I'm Mara Aquino and you're still watching MPL Philippines Season 12. We are at the final game of the day pero napakatindi na ng mga aksyon at ng mga sagutan ng ating natutunghayan. Dalawang koponan na ang may magkaibang tadhana ang magtatapat naman ngayon para patunayan na sila ay mas pinaslakas. The question is, will Ryzen and the rest of the Sonics be able to overcome the overwhelming tide brought about by Carl Tizzy and the Orcas? MPL Arena, this is Echo versus Onic Philippines. Casters, pasok. Thank you so much, Mara. Ladies and gentlemen, it's one team riding the momentum and one team looking to bounce back harder. That's what we're about to witness here for the final match today. Hello, mày nghe quá, mà đi hệ. Bên mẹ này, kẻ sao chi lại à, xoay lại à. Đó, Echo versus Onic Philippines. Thì bây giờ chúng ta biết mà cái đó chúng nó ở bộ rồi, chúng nó ở bộ phải bảo đấy. Ouch. Lo này nhau, ai chơi vậy, kẻ sao sao lại à, sao thì này cái đó, chúng nó rồi, mà thì mấy cái bồi lì phải toa đấy. Mà Pelix nè RSG Pelix gì này hóa ra rồi. Bây giờ, chào bé. Chào bé bọn nó. Ok. Cho nó rồi. William mà chẳng sao bảo đâu mà không nhá. Chỉ qua chẳng cái khả năng đó. Chỉ qua chẳng cái lũ à. Intense already, right? We're almost done with day number 2, and we've seen a lot of things happen. Again, we actually saw these guys all play yesterday, and there was a lot that can be said about this, right, for the most part. But one thing's for sure, can Ryzen, can he get out of his comfort zone, for example, right? He's obviously, is he there, or is he actually going to be put in that situation where he's out of his comfort zone? Because, again, jungler, Ryzen, he admitted this, that he became more vocal after transferring to Onic from Omega. Labi. That can be said because if you guys were watching him playing Omega, now that he's going to be over, switching over, and you see him in a different jersey. Hey, who bây giờ có quay lại chuyện này biết bảo vậy? Ai biết công lệ? Ai biết công lệ? Hey, Onic Philippines bây giờ con này. To put into comparison, right? He has here a quite the coat, and I love it. As the resident translator, nice of you to go ahead and hit that. All right, this is a little bit hard here. Mas nakakapagsalitate ako sa Onic na yun. You know what? Let me just. Đâu biển bị tại Philippines luôn gì ra rồi English luôn mà biển thì uống rồi. He's more vocal in Onic right now, right? There you go. He feels the good vibes, but yes, he's just more vocal in Onic. That's right.
the other thing is he feels like they've had more bonding, right? He's had a chance to get closer to the players of Onic. They're very friendly, and basically they're very open with each other. I think that's a big thing here. You hit the nail on the dot. Yeah. And to go back on how all the teams... ခဏလေးဆောင်းလိုက်ရအောင်နော် I'm just gonna. ဘယ်ခဏလေးဆောင်းလိုက်ရအောင်ဒီပင်အရင်နာနေ To react to that. ချက်အနုစကားမပြောဘဲနေရချင်းကပြော to လို့ go back on how Ryzen started ပြောနေ back တောက်လျှောက် in ပြော the နေအောင် day. ပြောနာ We တယ် saw how teams develop their chemistry even on their own boot camps. They have their own favorite animes. And that is a big factor for this player alone to actually express his thoughts in gameplays and assessments, especially coming from a win and a loss. A different Ryzen, maybe 5.0 maybe? Because back in Season 8, when we saw him playing with Smart Omega, his hair was black then. And now it's colored. And it's... Well, from that change, you see also his performance doing all the work, and man, he's getting points from Omega back then. So the secret is new hair color. Is that what you're saying, Osex? It could be, maybe it could be part of change, but it depends on your identity. For me, I will still maintain with the black thing, being All bear right. number 3. Well, one day we'll have to see if we can all match Leo's hair, right? Because that might be the next step that we have to go for. But here's the thing. Switching teams, finding your comfort zone or being out of it and being forced in a situation where once again you start to build a different type of chemistry, obviously this can build or elevate, you know, players' gameplay. And honestly, we've seen this before, right? We've not only seen this here in the Philippines, but other regions as well around the globe. And now the other thing is that enough? Is what we saw from the quote there, is synergy enough or chemistry enough to go against the young GOAT Carl Teasy? All right, we saw it earlier tonight, right? We saw Blacklist International recover like no one ever has before and swept RSGPH. We didn't expect that much from them, right? Yeah. Not so quickly after getting swept by Onic Philippines' enemies tonight, their opponents in Echo. So with that said, I'm not so sure, man. We're talking about the best in the world. We're talking about the only 2-time world champion in the history of our esport. That's Carl Teasy. So I'd say Ryzen still has quite the hill, nay, mountain to climb. Bro, Carl Teasy is Everest. Look at the KDA, man. 85% on KDA. And yet we have equal on T5 participation. That's just the power of and the experience of Ryzen speaking through his ability on looking for retribution seals with the main objectives. But mostly on the experience, yeah. Echo, Carl Teasy just so much ahead on everything. But they have similar hero pools, especially now Lancelot. I don't know why it's not included in Carl Teasy's heroes used. I think we're counting just season 12. Yeah, just Yeah. season 12 so far, right? Okay, and back then in season 11, he has the goal of having the highest tank damage. I don't know if he's အိုးနေနဲ့ on that route. ကာ but ဒီစီ from အိုးနေနဲ့ကာဒီစီ yesterday, ကာဒီစီကတော့မ he KDA ပုံ wants များ to တယ် go back more on the aggressive Ryzen side of နဲ့ things. ဒါကတော့အရှိပွဲတော့ပါ The attack mode Carl ဒီ Teasy. KDA status တွေကဝဲကြတာတိတာတယ်အားဒီစာပိုင်းလေးကအဲ့လိုမဖြစ် Talk ဘူး about this. Here's the thing, though. Like, This matching is- them up, I think you said it well. There's a mountain to climb here for Ryzen in a way. Like, if you're again, we're directly comparing him to the young GOAT Carl Teasy, and this guy has made waves across the global expanse of MLBB competitive play. Yeah. Give or take maybe close to 6 months ago, we compared Carl Teasy to someone else, and homie gotta get a good rest, right? Yeah. Again, So- remember what he said yesterday? ဖိလစ်ပင်းကနေမျိုး IDC. MPL Philippine That's what Midnight said. He Yeah. said Carl Teasy just kind of approaches this like, I don't really ဘယ်လို mind. လောင်းလဲမသိ Yeah, သေးဘူး go ကွာ ahead. နောက်ပိုင်းတွေကဘာစီစဉ်ရှိသေးလဲမသိဘူး It's a good mindset because in a သူတို့က way, နည်းနည်းပြဿနာတက်နေ graphic design နဲ့မျိုး production ပိုင်းပြဿနာတက် straight နေ to the goal. Well, we're gonna find out some more here again. Throwing it over to our insider နည်း exactly. ပြဿနာတက်နေတယ် a little လေးပြဿနာတက်နေ Bad action, nandito naman tayo muli sa player lounge ng side ng Onic Philippines. And this time, ang ilan sa mga tao na makakausap natin, of course, a little လေးပြဿနာတက်နေ standouts at bagong parte ng kanilang kupunan. Yung hinighlight kanina, kung si Carl Teasy yung nakita natin from Echo, of course, ang huhugutin ko naman is gonna be none other than Ryzen. O, Ryzen, tara dito. Okay, so far, gusto ko lang sabihin na kung alam niyo Ryzen စပင်းနဲ့ kamukha ni စပင်းခွဲထားတာပဲ yung buhok niya. Okay? သူ့စပင်းရောလှရလား Maangas. Pero, Ito speaking sabihin of niyo, Ryzen, ha? yung quotes mo from a while ago na like, nakapag-bonding talaga kayo, ganun, parang nade-develop nyo ba? Ano bang klaseng bonding yung ginagawa nyo? Nakita ko, nag-gym nga kayo eh. Sobrang dami. Dahil lumabas kami, Sige, bilangan natin. Lumabas kami. Oh. Nanood kami ng sine. Oh. Tapos,
Basta dami namin ginawa sa labas. Oh, tama. Tapos nag-gym na rin kami sabay-sabay. Okay. Yan. In terms naman of like sa loob, pag nasa bootcamp kayo sama-sama, kamusta yung experience? Like doon din ba, nakapag-band ba kayo, nanonood din ba kayo ng sine ng sabay-sabay, ganun? Aba. Okay. So, ngayon, at least, na-develop yung chemistry nyo. Kasi actually, yun yung nakakatuwa na kahit ang dami nyo, parang close naman kayong lahat. So, that's really a good sign. And speaking of ngayon, bali-balita ko kasi sa'yo, parang mainit ka nung interview bago pa magsimula yung season. Di ba? Tama ba? Tama? Bago magsimula yung season, di ba? Parang mainit si Ryzen. Especially dun sa dati mong team na Smart Omega. Na sinabi mo nung interview na, pag naglaban tayo, dudurugin ko kayo. Basic as that. Simple as that. Ano ang meron? Ba't gusto mo naman silang durugin? Siyempre, dati ko sila, di ko rin alam eh. Gusto ko lang talaga sila durugin. Okay. So, ganun talaga eh. Wala namang ibang rason eh. Kasi dati ko silang teammates and of course, gusto ko silang durugin. Now, one of the things na pwede nating i-point out dito, sobrang fight yung nangyari sa inyo sa RSG. What changes? ကဲပွဲစားပါပဲကျွန်တော်ねအတန်းထွက်လိုက်မှာတော့ကွာရန်နာအတန်း11တို့ရန်နာနေလို့ကျွန်တော်ခဏနားလိုက်အောင်မယ် Yung discipline na talaga. ပွဲတော့ပြပါမယ်เนาะကျွန်တော်ပွဲဆိုင်တော့ကျွန်တော်ပြပါမယ်ခဏလေးပါ Doon talaga kami nagkulang. Alright. Pero at least now, I think that's really gonna be filled this time around. Message mo naman. အတန်းချဲပြီးတော့မယ်เนาะကျွန်တော်အတန်းတော်တော်နာရေတော်တော်တောက်နေရကျွန်တော် Patuloy niyo. ဘိုင်ထဲမှာလည်းရေပြည့်ချက်ညက်နေပြီ Hindi namin kayo bibiguin. Tama. Legit. Susuportahan at hindi nila ibibigay. Again, Ryzen, maraming salamat. Pero before anything else, may gusto lang ako linawin, guys. Di ba? I think meron sa inyong may birthday ngayong araw. Di ba? Merong may birthday sa inyong araw. Sino may birthday sa inyo ngayon, Ryzen? Si best manager. Best Joms. manager. Joms. Asan si Joms? Ilagay niyo si Joms dito. Okay, kantahan natin si Joms ng isang malupit na happy birthday. 1, 2, 3. Happy birthday to you! Happy birthday, Jomar! Okay, so guys, yung kumakanta si Nets po yun. Magkano naman lang po tayo. Okay, so Coach Bam, kasi ikaw yung isa sa mga pinakabagong coach eh. Ngayon na andito ngayon anong message mo kay Joms at magbe-birthday si Joms? Sana lumaki ka pa at dumami ka. Tama. Joms, syempre, anong message mo naman sa lahat ng sumusuporta sa Onic Ph? Tsaka sa lahat ng mga nag-celebrate ng birthday mo? Thank you everyone sa walang sawang suporta. Yan lang. Yan. Tama. Sa lahat na sumusuporta, maraming salamat. Happy birthday, Joms. Good luck, Ryzen, and the rest of Onic Philippines. Kontra sa laban nila sa Echo. It's time para maglaban to naman to. Casters, kayo naman. Thank you so much, Hands there, and again, happy birthday as well. And I want to point this out, right? And I know we're going to have this breaking down a little bit more by OSX, but you heard it there from Ryzen. Yesterday, what did they lack? Discipline. That's how they felt, right? And if you go back and look at the game, if you miss it, it was a great series. It was an extended series. We love to see those kind of pendulum swinging games. And what they felt like they lacked was discipline because of the fact that how quick some of those games turned around. That's right. Onic, they said it's Onic time all the time. And they're going up against this World Championship winning lineup. Yes, folks, I did not make a mistake. JP was part of that lineup alongside Kurt TZ. It's Benny Cutie, Carl TZ, Sanji, and Sanford going around his roam. And, yep, call him daddy. It's on him, man. It's all on him. Yeah, we saw this first time back in M4 in Jakarta where JP တန်လေးပြန်ဖွင့်လို့ရပြီကောနော်။ Onic ကတော့ဒီဘက် jam ထည့်တယ် offline jam ထည့်တာ။ offline jam ထည့်တာလေ offline jam offline play jam နဲ့ပါလား။သူတို့မှလူများကြီးပဲလူများတော့သူကြိုက်တယ်သူထည့်လို့ရတယ်။10ရောက်လား Onic က10ရောက်နဲ့တွေ့ကျွန်တော်ထင်တာ။ Escalator မပေါင်းနဲ့တွေ့ဒီတစ်ခါ။
Now what can we be? Sorry. ဒီနာအဲ့ဒီ level ကလည်းနာပါဒီ level ကနာလို့ရတယ်တဲ့ရှင်နေတော့ဥကအာကောင်နာတစ်ဝိုက်နဲ့အဲ့လို level ဒီချားဆက်ကြကြီးအဲ့ထားကြီးရောအဲ့နာကြီးကနာနေရအတိုင်းနေပတ်နေငါလို့မသိကဲ share ပေးညီကိုတွေ brother တီဟာ main စင် bro ကြတီဟာမလာရှန်ကိုစားခြင်းလေဟာကြိုက်တယ်ကိုလည်းစားခြင်းလေနာမည်မာလာရှန်ကိုစားခြင်းလေ okay အခီကမနဟာနာ thank you share ပေးတော့ thank you ပါ follow ပေးညီကိုလည်းကျေးဇူးတင်ပါတယ်Green Out page မှာလည်းကျွန်တော်ဒီ virus bro ကိုငိမ့်မအောင် bro အောင်မြင့်မြတ် bro သူရ share ပေးတော့ thank you ပါခင်ဗျာမင်္ဂလာပါခင်ဗျာကဲ share တွေ really ကျွန်တော် follow လေးလုပ်ပေးကြပါဦးနားရကဲ follow တွေ really လုပ်ပေးကြပါခင်ဗျာfollow လေးဘာလေးညာလေးဝူဝါလေးဝူဝါဘူးဝါလေးလုပ်ပေးကြပါဦးမင်္ဂလာပါခင်ဗျမင်္ဂလာပါခင်ဗျမင်္ဂလာပါအားလုံးပဲကိုက force Onic to commit mistake တဲ့ Onic ကိုအမှားလုံအောင်နဲ့အတင်းနေ pressure ပေးမယ်တဲ့ Onic ကကြတော့ဒီ Sanfo ရဲ့နောက်က blind ကနေလိုက်ချတယ်နော် flank ကို use စားရတဲ့ဒါပဲတကယ်တော့ keys to victory ကဒီတစ်ခါကတော့နေပြင်းစီရတယ်တော့ like ဒီရရဲ့နေပြင်းနေတဲ့တစ်ချက်ဆိုပြင်းစီရတယ်တစ်ချက်နှစ်ချက်သုံးချက်လောက်ဆိုမိုက်အောင်ပဲတစ်ချက်နှစ်ချက်တော့ဒါတော့လူတိုင်းသိရ fact တွေပဲနေပြင်းစရာကောင်းမလားလဲဒါဒီကဲမကြိုင်စားရမယ် Onic ကတော့ 2-0 တော့2-0နဲ့ဖြတ်ခံမနေထင်တာပဲဒါ Onic ရဲ့လက်ရှိလူစီကတောင်းတယ်ကျွန်တော်သဘောကျတယ် Onic လူစီကသူတို့မှလည်းအဲ့လိုမျိုး brand Europhobia တင်းတို့မျိုး MPL brand အကောင်လည်းခေါ်တာရှိရယ်သူတို့ MPL Onic Arsenal ကနေခေါ်တာသူတွေရှိတယ်အဲ့လိုမျိုးပေါ့နော်စုံနေရပဲပြန်ခေါ်တာကျွန်တော်ဒီနေ့ Onic ရဲ့ line ကိုကြိုက်တယ်ပွင့်နေပြောရတယ်စောစီတော့မပြုတ်တော့ပါဘူးစောစီကဘယ်သူပြုတ်မလဲမသိဒီ season ခံမခတ်တယ်မီနာလာ Evos ကတော့သူကောင်းပါတယ် game win တော့ကောင်းတယ်ဟိုဘယ်တော့မှဆိုအဲ့ဆော်တော့မှဆိုရင် Omega လည်းဆော်တော့ဒီနေ့ကဘယ်သိရင်ပြုတ်မလဲတော့မသိတော့ခံမခတ်တယ်နေ့ကြီးဒီ season ပေါ့ဒီနေ့လို့လည်းပြောလို့ရတယ်ဒါပြီးပြီကဲ follow share လုပ်ပေးကြအောင်နော်တစ်ဖက်ရက်ကွာဘယ်လိုဘာဖြစ်သွားလဲမသိဘူးတစ်ဖက်ရက်ကွာတော့ပုံမှန်လေးပဲပုံမှန် flow လေးနဲ့ chilling ပဲလိုက် sound လောက်အောင်ပဲခံမင်းနဲ့ echo 2C ပဲကျွန်တော် echo နိုင်မလို့ခံမနာကျွန်တော်လည်း echo လို့ပဲမှန်းတာပဲကျွန်တော်လည်း echo မှန်းထားရတယ်အဲ့ဒါလေးဆက် RG ကတော့ game နဲ့ game ဝဲကောင်းပါတယ် RG အဲ့ RSG အမှားလို့ရအဆင်မပြေဘူးတို့စားလိုက်အောင်ဘယ်ပဲတော့
သူ player winner ဘာညာတော့မပြတော့ဘူးပဲကြည့်ပါဦး player winner တော့ဘာညာတော့မပြတော့ဘူးထူးဆန်းပါလားအားနေထူးဆန်းညာပုံမှန်သူပြပါရဲ့ကိုရှောင်းပါဒီခဏပဲပြecho အခုကဘယ်လိုလာအောင်မလဲမသိဘူး if ရဲ့ကာဂျာရဲ့ ED ရဲ့ဘန်နာရဲ့တစ်ဖက်က join ရဲ့ Frederick ရဲ့ Paki တွေပေါ့နော်ကိုလူလဲဆော်ထားပဲဘယ်လိုပါလဲอ่ะ3ယောက်လဲထားတာကွာ Escalera လဲတယ် Yoshinu လဲတယ် Jam လဲYushu ထည့်တာ Jam ထည့်တာတပြိုးပါလားလူလဲဆော်ထားတာကွာတီးတာအဲ့တော့စဉ်းစားတယ်ဒီလူလဲဆော်လောက်လာလို့အိုနစ်စဉ်းစားရတယ်တကယ်လဲဆော်သွားတယ်ဟိုနေ့ကပွဲတော့အိုနစ်ကဟို cram ပါမယ် cram off lane EXP lane ပါမယ်ပြီးတော့ rapid do ကျော် roam ပါမယ်ပြီးတော့ escalera mid ပါမယ်အခုကဘာဖြစ်လဲဆိုတော့ jam ရယ် yoshinu ရယ် super franks ရယ်ချောင်းဘရိုစောစီထုတ်တာပဲချောင်းဘရိုစောစီပဲဒီမှာ Valentina လေး echo ကတော့ Valentina first pick market Martis တဲ့ Cardizia လမ်းစောတော့ကိုလည်း MPL Philippine history မှာ48ချိန်စောခဲ့ရပါတော့ Cardizia ဒီလမ်းစောဆို hero MPL Philippine ရဲ့ဒီတမိုင်းကြောင်းရှောင်းမှာ48ချိန်အများဆုံးစောခဲ့တယ်ပြီးတော့ဒီ MPL Philippine မှာလည်းသူအများဆုံးပစ်ခဲ့တာပေါ့နော်48ချိန်တော့ထွေးစလာဆန်ဖို hero တွေကဒါပဲဆန်ဖိုရဲ့ Valentina ဒါပဲဆန်ဖိုဒီယာပဲ Valentina စန်ဒီဒါပဲဒီဆန်ဂျူတော့ဒါပဲတစ်ဖက်ကစောစီအဲ့လိုချောင်စောစီဆော်တာတမျိုးပဲ export တဲ့ traditional နဲ့ lane team ကို export အားရဘာကြီးတဲ့အားရ echo ချောင်စကင် cosplay လုပ်တာဟောကြောက်ပါပြီလို့ကြောက်ပါပြီကြောက်ပါပြီလို့အိုးဘယ်သူနိုင်ဝါလဲဟိုဘက်ရက်ကွာဘယ်သူနိုင်ဝါလဲ viewership များလာနေသူတီးထားမိရယ်ဟိုဘက်ရက်ကွာပွဲကြည့်ပြီးတော့ဒီဘက်ပြန်လာရYoshinu ကဟိုလာမသိဘူးဟိုက brand urophobia အဲ့ရလားမသိဟာ reflection ဒါ ego အသင်းသားဟာကျွန်တော်ဟိုရှေ့ရက်တွေတော့ပြောနေကြကျွန်တော်ကြိုက်တဲ့ player ဆိုတာဒီတယောက်အဲ့တယောက်ပြန်ရောက်နေတာပဲယိုRebellion နိုင်ဝါလားဟာရအဲ့ဆိုရင်တော့ order fire ခွေးပြပြီဗော order fire ခွေးပြပြီ order fire ခွေးပြပြီငါတို့ AE ခွေးပြပြီငါတို့ AE လည်းခွေးပြပြီ EVOS လည်းခွေးပြပြီ3သိန်းမှာပြဿနာတက်ပြီမှာလူဝေတော့ပဲနောက်ရကြရင်မှာ Outer Ego နဲ့ order fire တွေ့ရင်မှာတွေ့တော့ပဲမှာ3မှာ DC မှာ reflection ဟိုဘာတူလဲဆိုတာမြင်အောင်ပြောမယ်ဆိုရင် Dicky Fifth လို့ထွင်ခဲ့တဲ့သူအဲ့တော့အကောင်ဟိုတန်ဆော့တာတန်ပေါ့ Hyper Kid တော့ဒီကောင်တန် row မှာဆော့တာ Dicky Fifth လို့ဆော့ခဲ့တဲ့သူထွင်ခဲ့တဲ့သူပေါ့အဲ့တယောက်က तू ကဟိုဘက်ရောက်သွားတယ်ဗါလဲ तू MDL Indo ရောက်သွားတယ် MDL Indo မှာ तू ရဲ့3မှာ DC ရဲ့သွားဆော့တာဟို Pantaka e-sport လာပါအဲ့ e-sport ပဲအဲ့ e-sport သွားဆော့တာအဲ့3မှာ DC ရဲ့အခုမဆော့တော့နေတူတယ်ပပရာဂျန် e-sport တော့မှာ Pantera ဖြစ်လိမ့်မယ် Pantaka e-sport ဖြစ်လိမ့်မယ်ငါတို့အေးရမဟုတ်နိုင်ရပြီအခုရပါတယ်ငါတို့ Aura 5 show အဓိကငါတို့ Aura 5 show ငါတို့ဆူတောင်းလာတာ Aura 5 show မှာအဲ့ဆိုရပြီဟမ်တာကြီးတို့ငါတို့မျောလင်းချက်ရှိတယ်တာကြီးတို့
ဒီမှာတော့ Kufra နဲ့ Brody ဒီဘက်ရက်ကွက်ကြောက်လက်ရှိကားတသိမ်းမှာကားမကြိတ်သေးဘူးဒီဘက်ရက်ကွက်ပုံမှန်လေးပဲ run နေတော့မယ်အဲဘယ်အသိမ်းမှာအဲ့လိုအရင် serious မဖြစ်သေးဘူး week 1 ပဲရှိသေးအောင် Blacklist ကဟိုပြီးခဲ့တဲ့တပတ်တုန်းကကြာတော့ပြီးခဲ့တဲ့တရက်ကကြာတော့ Blacklist ကအဆင်မပြေဘူးဒီနေ့ Blacklist က 2C နဲ့ RSU ရိုက်တာအားစား Ryzen Omega နဲ့ပြောင်းလာတော့ Omega ချန်ခဲ့လား Lancelot ဟာ Ryzen Lancelot ပဲ what ကြည့်ရပြီနော် Ryzen ရဲ့ကျွန်တော်ဒီ Ryzen တော့ Lancelot fan တွေအရန်ကျွတ်တာလုံးဝကျွတ်စိန်ကဲဆိုတော့ကျွန်တော်ပွဲလေးဆက်ကြည့်လိုက်အောင် Onic Philippine player ဒီတယောက်ဆိုရင် Super Friends က mid ကဟိုဒီ Onic က mid Yoshino ကကျွန်တော်ထင်တာပြောမယ်ဆို brand Urophobia ကပြီးတော့တယောက်ရှိသေးတယ်တယောက်ကဘယ်ကလဲထပ်ပြောင်းလာသေးတယ်တယောက်ရှိသေးတယ်သူပြောင်းလာအများကြီးပဲအားရစပြီနော်စော်လိုက်ရအဲ့ဒီအချိန်နေစိုးနေငါတို့ Sunspark player ဟောင်းလေရတယ် Sunspark ကိုသူက Reflection သူက Sunspark ကနေ Aura Fire Philippine ကနေပြီးတော့ Echo ဖြစ်သွားတာအသင်းအတူတူပဲ organization ပဲပြောင်းသွားတာအခုက Echo ဆိုတာကလည်း Aura Esport ရဲ့ organization အောက်မှာရှိတယ်အတူတူပဲ Innova Aura Fire နဲ့ဒီက Echo နဲ့အတူတူပဲhello အသင်းအနမျိုးသူတို့က history လေးရှိရယ်ကဲဆိုကြည့်လိုက်ရအောင်နော်ကဲတကယ်ချင်းတို့ရေအပျော်လေးနဲ့ကူးဆက်သွားပြီဆိုလဲကိုလေးနဲ့လေဘင်းနဲ့အဲ့လိုမျိုးတော်တော်နာနေပြီမဲ့အကောင်းဆုံးတင်ဆက်ပေးပါမယ်ဆိုတော့ဆက်ကြည့်လိုက်ရအောင် Let's go guys ကဲကြည့်ရှုတဲ့ပရိသတ်ရေ Onic Philippine လား Echo လားဘယ်သင်းအားပေးလဲ comment မှာရေးသွားပေးကြပါဦးလက်ရှိကိုကျွန်တော်ဒီပွဲကိုကျွန်တော်တို့ဒီကိုရဲနောင် page မှာလည်းကျွန်တော်လွှင့်နေတယ် ability streaming ပြီးတော့ MM page မှာလွှင့်နေပါတယ်ပြီးတော့ကျွန်တော်ဒီအနီအောင် channel မှာလည်းလွှင့်နေရပေါ့နော်အဲ့တော့ follow ရေး real လေး share လေးလုပ်ပြီးတော့ဒါ subscribe တွေ comment လေးတီးခဲ့ကြပါကဲစလိုက်ရအောင် Echo versus Onic Philippine Onic Jam ကတော့သူ့အနေနဲ့လာပြီးတော့လီတိုဝန်ဒရာလာကူတယ်ဒါပေမဲ့လီတိုဝန်ဒရာစံကြီးပဲရသွားဗျYoshino နဲ့ဒီဘက်ချောင်းမြာရောချောင်းတကွက်ပြန်ကြည့်တဲ့ JB ပြေးဝင်ထိန်းတာဒီဘက်မှာရာဝီမပါပါဘူးကျွန်တော်ဟိုနေ့ကပြောခဲ့လိုမျိုးပဲရာဝီကိုတို့လိုင်းရတဲ့ထဲမှာမဟုတ်ဘူးလို့ကျွန်တော်ပြောခဲ့ပါတယ်အခြေပွဲတွေမှာဒါအခြေပွဲလာပြီးသားပွဲဖြစ်တဲ့ WEC ကိုပွဲမှာရာဝီတော်တော်လက်ကျနေရတွေ့တယ်ပေါ့နော်ကျွန်တော်ကရာဝီမပါမဟုတ်ဘူးလို့ကျွန်တော်မနေ့ကသေချာပြောခဲ့တယ်ဒီနေ့မှလည်းရှင်းလေးပါမပါပါဘူးJB ကိုထည့်တာမနော် JB ကိုလည်းမသိရသူရှိပါမယ် JB ကလည်းကျွန်တော်တို့ဒီ Aura Fire Philippine ဒီ8ထက်က player ဟောင်းနေ MDL ကိုဆင်းဆော့တယ်အကိုလောက်ပေါ့နော်သွားဆော့တယ်အဲ့ဒီ MDL နဲ့ပြီးတော့ MPL ပြန်ပြီးတက်လာတဲ့ player ဖြစ်ပါတယ်ဟိုးရင်ကလေး MPL player ပါဆိုတော့လက်ရှိ MLS ကတော့ assassin 3ကောင် killing spree နှစ်ခု Brody ကို killing spree နဲ့ထွက်လာပြ Benny QD ပြီးတော့ Raptor ရဲ့ Tennis City ရဲ့ပေါ့နော်အဲ့တော့စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ဒီပွဲမှာလည်းကျွန်တော်စိတ်ဝင်စားအချက်ကဘာတူလဲဆိုတော့အဲ့ဒီ Super Frames mid ကိုပြန်ပြီးကြည့်ရှင်တာဗျအရင်က Super Frames ရဲ့ mid ကလည်းကောင်းတော့ကောင်းပေမဲ့လည်းအသင်းနဲ့အခြေအနေမကောင်းဘူးပေါ့နော်အသင်းကအခြေအနေမကောင်းတော့သူလည်းနည်းပြဿနာတက်သွားတယ်ဆိုတော့ဒီပွဲမှာလည်း Echo နဲ့ Onic မှာလည်းအဆင်ပြေပါမလားကြည့်ရှုရမယ်လက်ရှိ Target reset ဖြစ်သွားပြီ Okay ထားလိုက်ပါMartis ကတော့ first side နဲ့ model SN ကိုထည့်ထားတယ် Lancelot နဲ့ model SN ပေါ့နော် JB ပြေးဖက်တာမမီသေးဘူး level 4 Oh Flicker Tyrant နဲ့ Flicker penalty zone တွေကြားမှာ less than the sequence Sanji Echo နဲ့လှလိုက်တဲ့ Terrify initiating ဒါပေမဲ့ဘယ်သူမှမသိပါဘူးဘယ်သူမှမသိအကုန်လွတ်သွားတယ်ဒါပေမဲ့ objective က Oh my god Lancelot Ryzen ရရှိသွားတယ် Sanji လိုက်တော့ poke damage တွေပေးနေတဲ့အချိန်မှာ Onic အနေနဲ့ကတော့ objective ရသွားတယ်ဒါပေမဲ့ spare ကတစ်ဖက်ကဘယ်သူမှမကုန်spare ကုန်ပေးပြီးတော့မသိပါဘူးဗျလှလိုက်တဲ့ combo JB နဲ့ Cardisi တကယ်လှတယ်ဒါပေမဲ့ဘယ်သူမှမသိပါဘူး Cardisi နဲ့တော့တိုက်တိုးလိုက်မယ်ဆိုရတာ Sanford က objective focus ပေးထားတယ် battle တစ်ခုကိုဒါပေမဲ့ Cardisi နဲ့ objective ပဲပြန်ကြည့်နေတာဒီ battle တစ်ခု force လိုက်ရအောင် combo ကလှသွားတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့နည်းနည်းလေး spare နဲ့ချုပ်သွားတယ်ဗောနော် spare ကောင်းသွားပြီးတော့မတက်နိုင်ခဲ့ဘူးကေးနည်းနည်းပြုတ်သွားတယ်Onic ကအဲ့လို objective ရသွားတာကြီးစားပါဘာဖြစ်သွားလဲဆိုတော့ Echo ဘက်က battle initiating လှသွားပြီးပြဿနာတက်သွားတယ်ဆိုတော့ Benny QD စောင့်ကြည့်မယ်အဲ့ဒီမှာ S right Benny QD တွေးရတော်တော်နေသွားပြီ Onic Frings ဒီ Frings ရဲ့ဒီ S right ဒီက Benny QD ကိုတောက်လျှောက်ထိရတာနှစ်နေရပဲကဲခုနကတော့ Flicker ရေကုန်သွားပြီဆိုတော့ဒီ rotation ဘိုင်းမှာတော့ Flicker ဘာညာရှိမှာတော့မဟုတ်ဘူး Sanji spell ခိုးထားပြီးပါပြီဂျားမှာလည်း Yoshino သူ့အနေနဲ့ကတော့ကျွန်တော်ကန်စီရတော့ရှိရဗျဒီဘက်ချောင်းက quantum charge ဆော့ပါဗျအဲ့ဒါတခုတော့စိတ်ဝင်စားစရာပဲ quantum charge ကြီးနဲ့ဆော့တာ
so Onic ကတော့သူ့အနေနဲ့အခုအချိန်မှာ16ရက်ကလည်း Spare တော့ရှိရချေသူတို့ live rotation လုပ်ဖို့ပဲလို့တော့ဒါ Onic ဘက်ကဒါပေမဲ့ Echo ဘက်ကလည်း rotation ပိုင်းနည်းနည်းဖြတ်မလားချောင်းတော့ရှိရဗျချောင်းတော့ပေါ်တက်သွားပြီဒါပေမဲ့ Benny Cutie Flick ကတော့ရှိတာ Flick ကရှိသေးတယ်ကို save လို့ရတယ်တစ်ဖက်က Nest ကဒီဝ purify နေဆိုတာအမ JB ဝင်တော့ check တော့ချက်မလားမချက်တော့မချက်ဘူးဗျသူစော့နေကြပုံစံပဲအရင်တော့သူစော့နေကြပုံစံရှိရတော့ JB တို့ဘာလို့ကဒီတို့4မိနစ်အချိန်တိုင်းပဲတခုမှဒီလိုခြုံနေလာပြီးအဲ့ဘက်ခြုံထောက်တတ်တယ်ရှိရအခုတော့မထောက်လိုက်ထောက်လိုက်မယ်ဆို Nest ကို play ပြသီးလား purify တောင်းလို့ရတယ်ဗျသီးလားမတောင်းမရှိတော့ဘူးထင်တာပေါ့နော်ပြချုံရတဲ့နှစ်ခုဆိုတော့နှစ်ခုတည်းတစ်ခု decision making လုပ်လို့လုပ်ရတယ်ဝင်သွားလဲကျန်တဲ့သူတွေပျောက်နေတော့ဒီကျန်တဲ့သူတွေပျောက်နေတော့ဗျာဒီချောင်းတော့ဘာကိုပြန်ဝင်လာမယ်ဆိုရင်ဒီ Benny Cutie plane ထိမှာကြောက်လို့ဆိုတော့ထားပါဒီမှာတော့ objective focus ပဲ Cardisi ဘာတစ်ဆက်တစ်ဖက်က Ryzen ရဲ့ကျော် land ဆိုတော့ဒီပွဲတော့မြိုင်တော့မြိုင်နေဗျဆိုတော့ Onic အနေနဲ့လက်ရှိနေတဲ့မှာ SBG ရှူရမှာကတော့ Fast Feather Airstrike ရှောင်းမယ်အမှ Sanford ပြေးဝင်ထားတဲ့ Super Frames နဲ့ Purify တော့3နိုင်ပြီဒါပေမဲ့ Sanford က down သွားပြီ First Blood ပါ Yoshinobu အကောင်းဆုံးတော့ထိန်းထားတယ် JB ထိန်းထားပြီပဲဒါပေမဲ့တစ်ဖက်ကကန်ချင်တာချောင်းမြချောင်းနဲ့ ultimate တော့မရှိတော့ဘူး Flick ကလည်းကုန်သွားပြီဆိုတော့လက်ရှိမှာ Onic ဘက်ကတော့ကျွန်တော် KTK ရထားတယ်ဒါပေမဲ့ objective ကတော့ကျွန်တော် Cardisi အနေနဲ့ရအောင်ယူထားပဲဗျဆိုတော့ရအောင်ယူထားတဲ့အနေအထားတစ်ခုမှာ Onic အနေနဲ့ကတော့နောက်တဲ့ budget တစ်ခုတွေပဲဆက်ပြီးကြည့်ရတော့မယ်လက်ရှိကျွန်တော်တို့ဒီချောင်းရဲ့ ultimate ကတော့မရှိသေးဘူးဒါပေမဲ့ Flick ကရောက်မဲ့အချိန်ကိုရမဲ့အချိန်ကိုပဲစောက်ပြီးတော့ဒီပတဲကိုပဲလိုက်ပြီးကြည့်မလား rotation ပိုင်းပဲအပေါ်ဘက်နဲ့အဓိက goal လိမ့်မဲ့ကြည့်မှာ Benny Cutie ကိုတတ်တော့သူတို့လွယ်လိမ့်မယ်တစ်ဖက်မှာလည်း Onic ဘက်ကိုပြန်ကြည့်ပဲဆိုရင် Onic ဘက်က Riser လက်ရှိမှာဒီ jungle resource တွေလည်းလိုက်ဖြတ်နေတယ် Cardisi အနေနဲ့လည်းပဲ8ပြတစ်ဖက်မှာလည်း Cardisi Mega Tower လိုချင်တာလုံးဝတဲကိုတော့ဒီ focus နေရယ် Yoshinobu ပြန်ကြည့်ပေါ့ Flick Tyrant ထက်ရိုက်ထားတယ်ချောင်းမဲ့ထက်ထီတာမကန်တော့ဒါပေမဲ့ Mega Tower plane ကျိုးသွားပြီ9မိနစ်နဲ့ Mega Tower ကျိုးတာကတော့ကျွန်တော် Onic ဘက်ကတော့ကျွန်တော်ဒီဆုံးရှုံးမှုတစ်ခုပဲဒါပေမဲ့ Onic ဘက်က Riser နဲ့ fan မြင့်တော်တော်ကြီး focus ထားပါတယ် Cardisi တွေနဲ့သူလိုက်မ fan နဲ့သူလိုက်ချပေးနေရဗျအဲ့တခုတော့ရှိတယ်ဆိုတော့ Echo ဘက်ကအဲ့လို Tower ကို focus ပြီးဆော့နေတယ်အဓိကဒီ Echo နဲ့ဒီ MSC တော့ဆော့တယ်လို့ပဲ objective focus only ပဲဆော့မလားမသိဘူးဒီပွဲကအဲ့တခုတော့ကြည့်ရအောင်ပဲလက်ရှိ Cardisi တွေနဲ့ idea လိုတယ်သူ first side တော့ကျွန်တော်ဒီသွားမှာကတော့ကျွန်တော်ထင်တာကတော့ Blade Armor သွားမယ်နဲ့တူတယ်ဆိုတော့ JB ပြန်တော့ထောက်လိုက်ပြချောင်းနဲ့အလှလေးရှောင်းထားတယ်ပြန်ကန်ထားတယ် JB အဲ့မှာကန်ထားချင်မှာ Benny Cutie ပြေးဝင်တော့တေပြီပေါ့ Yoshinobu K ကတော့ AACC Benny Cutie Brody စားသုံးထားပါတယ်ပြီးတော့ Sanji အနေနဲ့ကတော့ဒီ Fasa Feather Airstrike နဲ့တူပဲ Nest ကိုပေါက်ထုတ်ထားတဲ့အခြေအနေတစ်ခုမှာ Next အနေနဲ့ထွက်ပြေးထားတယ်အဲ့တော့တေချာသွားပြီဒီအပေါ်ဘက်ကတော့ Tower ယူဘက်ကတစ်ဖက်က Echo ဘက်ကစောက်ကြည့်နေတဲ့အချိန်မှာ Tracer လည်းမကန့်နိုင် Ryzen ကတော် fan နေဗျဒီအချိန်မှာတော့ JB ထောက်တယ်ရှောင်းထားတယ် Nest short တိုက်လေးပဲ Purify တော့မပေးဘူးအဲ့တော့အပေါ် Tower တော့ပေးရမယ့် chance ကများသွားပြီဆိုတော့ Echo လေးနဲ့ပြောခဲ့သလိုမျိုးပဲဒီ Tower objective focus ဝယ်ဆော့ပါဗျာဒီမှာတော့ Ryzen နဲ့ post fan နေဆိုပြီးမဲ့ဒီ Ryzen လိုက်တော့မကန့်ပေးနိုင်သေးဘူးဒီအချိန်မှာတော့ Echo ဒီနေ့ကတော့ဒါ Tower focus တွေပဲဆော့နေနေပဲ Onic ဘက်ကတော့ပြဿနာတော့တက်တာပြီဘာလို့လဲဆိုတော့ဒီ6မိနစ်မှာ first tower ဆုံးရှုံးတာပေါ့နော်အမချောင်းပြေးကန်ထားတဲ့ Flick ကလည်းတွဲလုံးလေးအဲ့ချမ်းမပြတ်ပြီလား Sanford ရအောင်ထွက်ပြေးချင်ပြီ penalty ဆိုထက်ခင်ရအောင်ထွက်ပြေးသွားတဲ့ Sanford less innocent ပြေးခွဲတာဂျမ်ဗျ Flick ကလည်းရအောင်ခွဲသွားတဲ့အနေအထားလေးတစ်ခုမှာ Echo နေနဲ့ offlane ဆုံးရှုံးလိုက်ရပေမဲ့လည်းကျွန်တော်တို့ဒီမှာတာတယ်ကိုတော့ရအောင်ရသွားပြီဗျCardisi နဲ့တာတယ်တော့ရသွားပြီဆိုတော့1 2ဒီမှာ Yoshinobu လိုက်တော့ကြောင်းမယ် Sanji လိုက်တော့ထိန်းထားပြီဗျဒီက Tower ကိုကာဖို့တဲ့လာပါအေးစေးပဲအမ JB ကန်တာ Flick က ultimate တကောင်နေပဲ Sanji အလှလေးပဲ Brody နောက်ဆုံး throne back memory ဂျာမှာ plain gig ရသွားဗျ Benny Cutie 2K နော်လောသွား short တော့လို့တော့မရ Benny Cutie ဒီဝဲမှာသူ့အနေနဲ့လိုက်6တော့က killing spree နဲ့တော့ဆော့လာတာအဲ့တပေါ့တော့ရှိတယ်ကြားမလဲ Cardisi review ရှိမှပေါက်ပြီးတော့ငှက်နောက်လိုက်တာဗျငှက်ကလည်း purify 3ပြီးကိုပြေးလှည့်မကြည့်တော့ဆို Onic အနေနဲ့ကတော့လက်ရှိမှာဒီဘက်က buff ကိုပဲ Riser ထပ်ပြီးစားသုံးမယ် JP အနေနဲ့ကတော့ကျွန်တော် Flicker Tyrant တွေဒီဘက်အရန်တိုးတယ်ဗျခုနက Sanford တေသွားတာတေတာသူအသေးခံလိုက်တယ်ဘာဖြစ်သွားလဲဆိုတော့ဒီ export ရဲ့ဒီ Flicker ရတာတန်တော့တန်ပါတယ် Sanford ပြန်ယုံကြည့်သေးရသေးလားဒါမှ Sanford ကဒါ brace my first ရှိသေးဆိုသူပြန်ချအောင်ပါသေးလားသူပြန်ရိုက်ပြီးပြန်ထွက်လာပြီလားမှာ festival plan နဲ့သူရဲ့တောင်းမယ်တစ်ဖက်က Saucy Dominant Ice ကထည့်ကိုထည့်သေးတဲ့ထဲမှာပါတယ် Echo ဘက်ကရောက်ယူအောင်မှာကြည့်လိုက် Echo ဘက်အဲ့ Tower ပဲယူမှာအိုး JB ထပ်ပြီးဖမ်းထားပြီဒါပေမဲ့ချောင်းနဲ့မသေးပါဘူးဗျဘောင်းစင်မောကြလွတ်သွားသေးတယ်2 JB ရောက်ဒီဘက်တော့လုံးဝ Tyrant တွေရိုက်ချက်ပဲဒီ Ranger Revenge ကတွဲလုံးဝရိုက်ချက်ပဲတိတ်ရိုက်ပဲအဲ့ဒီဘောတော့ရှိရပါတော့2 Team K Onic နေကတော့တော်တော်ထိန်းဆော်ရဗျာဒီဘက် Echo ကလည်းအရင်မတာဘူး Onic ကလည်းအရင်မတာဘူးသူဆော့ကူဆော့ပဲ
အခုဘာဖြစ်နေလဲဆိုတော့နှစ်သင်းလုံးမှာဒီ Onic ဘက်ကကြောက် snowballing တိုက်ကိုရမ်းဆော့ခြင်းတယ် Echo ကကြတော့ objective focus ပဲဆော့ခြင်းတယ်အဲ့မှာတွေ့တာပဲဟို snowballing တိုက်မှာကသူတို့ jungle fan နေချင်မှာ Echo ဘက်က jungle အတင်းမတိုက်ဘူးအတင်းမတူသူတို့ objective ပဲယူတာအဲ့တော့သူတို့ tower ယူမယ် tower ယူမယ်အချိန်မှာ Onic fan နဲ့ family space နားမှာရောက်နေမယ်ဆိုရင်ဒီလူတွေရှိနေမယ်ဆိုရင် Echo ကသူတို့ရဲ့ဒီ tower only push မဲ့ဒီ strategy ပြတ်သွားပါ Onic ဘက်ကလည်း family space ကိုသူတို့အထိမခံအဲ့တော့သူတို့ကကာတယ်ဆိုတော့ဟိုရောက်တဲ့နေရာတိုင်းမှာလည်းကာလိုက်ရောက်တဲ့နေရာမှာ fan လိုက်ဆိုတော့ဒီလက်ရှိမှာ Echo နေနဲ့ objective focus ကသူ့အတူအလုပ်ဖြစ်တယ် Onic ကလည်းသူ့အတူ fan ကလည်းအလုပ်ဖြစ်တယ်မစိုးဘူးလို့ပဲပြောရမယ်နှစ်သင်းရဲ့ strategy ကတော့ကောင်းတော့ကောင်းတယ်အေးဆေးပဲဒါပေမဲ့စိုးတာဟိုသူချောက်ကိုချတယ်အရင်မလုပ်တာပဲyou know အဲ့ Echo အနေနဲ့အဲ့ MSC 2022မှာ Onic ကိုရှုံးသွားတဲ့အကြောင်းရင်းကလည်းဒီ objective focus ပဲအရင်ဆော့နေ battery မှာ fail တာ battery မှာအဲ့လိုပြန် turning point ကိုဟိုဘက်ကရသွားတာပေါ့နော်ဟိုဘက် Onic က Indo ပြဆိုတော့ Echo ဒီဘက် battery စက်ကြည့်အောင်မယ်လောတော့ကျွန်တော်ယူလို့ပေးတော့ပေးမယ်တဲ့ Riser Retribution ပေါက်ကြည့်မယ်ဒီက Lancelot ဆိုတော့လေအဲ့ချိန်မှာ JB ဝင်တော့ဝင်ချင်းတယ်ဝင်တော့ဝင်သွားကွက်တီပဲ Sanford JB ကိုနှစ်ခုတွေကြားမှာ Lancelot ဘလို့မှ Retribution ပေါက်လို့မရတော့ဘူးတေချာသွားပြီဒီလောတော့ကော်ဒီစီပဲရရှိတာအဲ့အချိန်မှာကတ်တိုးလေးနဲ့အပေါ်မှာထက်ခိုးလေးမှာ Bruno Mega Plane ချိုးနေ Mega Plane ကျွတ်သွားပြီဗျ Nest နဲ့ရသွားပြီ Flicker တော့ Sanji Plane နဲ့လိုက်ဖြိုးမယ် Nest ကပြန်ပြီးတော့ Sanji တောက်သွား Nest နောက်တစ်ချက်ပြန်ပြီး Sanford အန်နီရတယ် Bruno ဘောလုံးကန်ကျဲကြမှာမျက်နှာတဲတဲ့ဘောလုံးမိုင်နဲ့နောက်ဆုံးတော့ Cardizi Dissipation ကြားမှာကေးရသွားပါတယ် Mega Plane ကိုတော့ Onic ဘက်ကဂိုးလိုက်တာ Bruno လေးစွမ်းဆောင်ထားပါတယ်ခင်ဗျာ Onic နေနဲ့ကတော့သူတို့Echo လေးမင်းတို့က tower ဒါ objective tower ပဲ focus နေတာအဲ့ဆိုတဲ့ငါတို့လိမ့်မဲ့ push ရဆိုပြီး Onic ဘက်ကလည်း dead push တိုက်တာ play ကို Mega လေးရသွားတယ်ဆိုတော့ Echo ဘက်ကတော့ဒီအပေါ် line ကိုပဲပို့ဖိပြီးဆော့တော့မယ် second tower လောက်ထိရအောင် try မယ် Mega ရရင်တော့ပိုကျင်းနေမယ်တိုးတော်လည်း Mega မရနိုင်ဘူး Sanji plane သေးတာဆိုတော့ Sanji ကနောက်ကျနေဦးမှာဆိုတော့ second tower လောက်ပဲရမယ်တစ်ဖက်က export လို့ပါတယ်ဆိုတော့ထိန်းလို့ရသေးပြီး Faza လည်းပါတယ်ဆိုတော့ shot မရှိဘူးအဲ့ဒီကွက်မှာကျွန်တော်တို့ Onic အနေနဲ့ကတော့ဒီအချိန်တွေတစ်ခုမှာပဲဆက်ပြီးတော့ဒီလိုမျိုး flow လေးနဲ့ဆက်ထိန်းနိုင်မယ်ဆိုအဆင်ပြေအောက်မှာလည်းကြည့်လိုက်ပါဦး Lancelot lane push နေတယ်ဆိုတော့ Lancelot ကလည်းသူ့သူ lane ကြောင်းရဲ့အချိန်မှာ Echo အနေနဲ့ကတော့ပြန်ပြီးတော့ဒီ lane pushing ကိုလည်းပြန်ပြီးစောင့်ကြည့်ရပါအောင်မယ်အခုအချိန်မှာ Onic အနေနဲ့ကတော့ tower နေထားရ Mega lane ရထားတဲ့အချိန်မှာ Onic အနေနဲ့ Mega lane ထပ်ပြီးကာလို့ရပါသေးတယ် AC ပါဒီလောကတော့ AC shot မရှိဘူးတော့ second tower ကတော့ first mid နဲ့ကျွန်တော်ဒီအပေါ် lane off lane ကပြီးသွားပြီ goal lane ပဲနည်းနည်း push ဖို့ပဲပြန်ကြည့်ရမှာအဲ့ဒီဘောတော့ရှိရပါတော့အောက်ဘက် tower second tower ယူဖို့ပြန်ကြည့်ရအောင်မယ်3-3 item ပိုင်းဆိုင်ပြန်ကြည့်ရမယ်ဆိုရင် Lancelot Warriors ပြ Warriors P2 အနေနဲ့ဘာသွားမလဲတနာဘက်သွားမှာလားတနာဘက်သွားမယ်တစ်ဖက်က Cardizi ကတော့ Athena နဲ့ Blade Armor ထပ်ထည့်မယ်ဆိုရင်တော့ဖြစ်Immortal သွားလို့ရမယ်ဒီ Giant ဘက်နဲ့ဆို Immortal ထည့်လို့ရမယ် Immortal ထည့်မယ်ဆိုတော့ तू အတင်းလိုက်ချဖို့တက်ကကြောက်စရာမလိုတော့ဘူးတစ်ဖက်ကဖမ်းပါလေကြောက်စရာမလိုတော့ဘူးဒီမှာ JB ရဲ့ Immortal သွားထားပြီးသားဒီ first side အနေနဲ့ဆိုတော့ Jam အနေနဲ့ကသူ့အနေနဲ့ထည့်ထားတာက Ice Queen 1မစိုးဘူး Ice Queen 1နောက်ပိုင်း battery မှာအသုံးဝင်လာတော့ပါနှေးတော့နှေးလာမယ်ကျွန်တော်မှုတ်တာကြီးမှာနှေးလာတော့မယ်ဆိုတော့ Onic အနေနဲ့ကတော့ကျွန်တော်တို့အခုအချိန်လေးတစ်ခုမှာတန်ဖိုးလေးဆက်ပြီးထိန်းထားတယ်ပဲပြောရမယ်အရင်လည်းအပြတ်သက်ကြီးလည်းမဟုတ်ဘူး Echo ဘက်ကတော့ကျွန်တော်လက်ရှိ 2K နဲ့ဝတာတော့တာနေပါတယ်ဆိုတော့နောက်တဲ့ battery တစ်ခုဖြစ်တဲ့ low battery ပဲစောင့်ကြည့်ရတော့မှာဒီအချိန်မှာတော့ Onic အနေနဲ့ကတော့ lane ရရင်ရလို့ကြောင်းကြည့်ရုံပဲ Bruno လုံးဝအလွတ်ပေးတာမှာ Bruno level 13ပြဒါပေမဲ့ခုနကလိုမျိုး Bruno ထပ်ပြီးတေသွားမယ်ဆိုရင် Echo ဘက်ကပိုတာသွားလိမ့်မယ်KTK ရသွားတယ်သူတို့ဘက်ကတန်တယ်ဘာကြောင့်လဲဆိုတော့ဒီ low battery တစ်ခုမှာ goal လေးနဲ့တကောင်မပါအရင်သိတာ damage dealer မပါအရင်သိတာဆိုတော့ဒီချိန်မှာ Echo အနေနဲ့ကရလို့ဖြတ်ကြည့်ရုံပဲ JB အနေနဲ့စောင့်ကြည့်နေဗျ Riser တကောင်လေးပဲဒါပေမဲ့ JB flicker ရှိရ ready ပဲအခုက flicker တွေအကုန်ရှိတယ်တစ်ဖက်ကလည်း purify အကုန်ရှိတယ်ဘေးမှာလည်းကျွန်တော် Bruno baby sit ပေးနေရကချောင်းမြဆိုတော့ချောင်းနေနဲ့ baby sit ပေးတဲ့အချိန်မှာ Bruno ကလုံးဝ fan နေအပြည့်ပဲ level 15ရောက်တော့မယ်တစ်ဖက်မှာ Cardizi ရဲ့ level 15ရောက်သွားပြီမှာ Bruno level 15အောင် plane fan နေရတယ်အဲ့တော့ Bruno ကလက်ရှိမှာသူ့အနေနဲ့သူ item ဖတ်တယ်ဒါပေမဲ့ Brody နဲ့ Bruno ကဘယ်သူကဘယ်တဲ့ aim ပူတာမလဲကြည့်ရမယ်ဒီ Bruno နဲ့ ultimate မှာတော့ဘောလုံးပြက်ကန်ထည့်လိုက်မယ်ဆိုရင်ဒီတစ်ဖက်ကသူတွေကတော့ armor နည်းနည်းရော့သွားမယ်အဲ့ armor ရော့တော့ခွင်ကောင်းယူပြီးတော့ Lancelot တိုးတာတွေဒီ export တိုးတာတွေလုပ်လို့ရတယ်ဒါတွေမကောက်ဘူးဒီချိန်မှာဒီ Onic ဘက်ကလည်းကျွန်တော်ပြန်ကြည့်ရမယ်ဆိုရင် Jam ရဲ့ဒီ less intensity နောက်ပိုင်း battery တွေနဲ့ Faster Feather Air ဆိုတဲ့ zone လေးလောက်တာတွေလည်းစောင့်ကြည့်ရမယ်ထဲမှာပါတယ်ဆိုတော့ချောင်းအောက်မှာ side တွေ့ပဲ JB ကိုတွေ့ပဲ JB ကိုကန်ချင်တဲ့ bouncing ball တုံးလိုက်အချိန်မှာ JB ပြန်ဖက်တာအော် spell လွဲသွားတယ် JB ultimate play နေပြီးလိုက်အချိန်ကမှ concede သုံးပြန်လာချတယ်ဗျ Yoshino တွေ့သွားတယ်တစ်ဖက်ကလည်းဒီမှာ
ပြေးပြီဗျ Bruno ချောင်းအားလည်းလွတ်သွားတယ်ဆိုတော့ spare နှစ်ခုက plain ကုန်သွားပြီစန်းကြီးရဲ့ IMU နဲ့ခိုးထားတဲ့ဒီ Faza Air Strike လည်းကုန်သွားပြီတပတ်ပတ်လည်း Cardisi ရဲ့ Lancelot ပြန်ဖြဲအချိန်မှာ Jam ကြံခဲ့ဗျ Jam ပြတ်သွားပြီ Immortal ရှိရရှိသေးပေမဲ့လည်းပြန်ထိချင်တယ်ဗျ Super Frames နဲ့ Feather Air Strike JB အချိန်တစ်ခုမှာ Echo ဘက်ကအကုန်ပြန် fall ပါတယ် Jam no Immortal 240 second ဆိုတဲ့အနေထားလေးတစ်ခုမှာ Onic အနေနဲ့ကတော့ဒီ law ပဲထပ်ပြီး focus ပါအောင်မယ် Echo အနေနဲ့ JB spell လွဲဝိုင်းတစ်ခုမှာဆိုရင်တော့ဖြစ်33ဆိုတဲ့ team game နဲ့တူတူ 2.6k နောက်တဲ့ပတ်တစ်ခုမှာ JB ပြေးဖက်တယ်မထိသေးဘူးပြန်နောက်ပြန်ဆုပ်မယ်ကြားမလေး Nest ကစောင့်ကြည့်နေ Flicker Tyrant က ready ပဲရိုက်ဖို့လည်းကလည်းအစင်သင့်ပဲ Sanford ကလည်း spell ကကွက်တီဒါပေမဲ့ Sanji ခိုးမှ spell မရှိသေးဘူးဗျအဲ့တခုတော့ရှိရယ်ခိုးမယ်ဆိုတော့6 spell ခိုးလို့ရမယ် Kufra ဝင်နေ Tyrant ရိုက်ထားတယ်တော့ Bruno ထိန်းနေတယ် Sanford ပြေးဝင်တုံးတော့လိုက်အနေနဲ့တခုမှ Nest နဲ့နောက်တော့ပြန်ဆုပ်သားသေးတယ် Cardisi အနေနဲ့ပြန်ကြည့်ရမယ့်အခြေအနေတခုမှဒါပေမဲ့လည်း Sanji က plain သေးသွားပြီ Cardisi အနေနဲ့ပြန်ပြီးဝင်လာ Lancelot damage ကြမှာပြတ်သွားခဲ့ပါပြီ Ryzen Thorose ကြမှာ Benny Q တွေဝင်တော့နေချဖွင့်ပြန်လုပ်ပြီးမဲ့လည်း Lancelot ကြမှာကြာပါပြီ Sanford တယောက်ပဲအသက်ရှင်မှာတော့တယ်ဒါပေမဲ့ Jam တိုးလေးတုံးနဲ့ထွက်ပြေးနေအခြေအနေတခုမှ Echo နဲ့ Battle 4កောင်ဒေါင်းထားပါတယ် Battle မသေးတဲ့တခုမှပဲ Onic Philippines အနေနဲ့ကတော့ Echo ရဲ့ဒီ Lord Human Strategy ဖြတ်သွားခဲ့ပြီဒါတွေမကောက်ဘူး Lancelot တက်လာပါပြီတန်းအောင်အန်လို့ရပါမလား Wave တွေဖြတ်ရှုံးမယ် Lancelot Ryzen ပြန်ကြည့်နေတဲ့ Thorose သူ့မှာတော့ Further Execution ရှိရရှိလားမရှိသေးဘူးဒါပေမဲ့ Throne ကိုရိုက်နေပြီ Sanford မြန်မာလိုပြန်ပြီးလမ်းလျှောက်နေတဲ့အချိန်တခုမှာ14မိနစ်နဲ့50 second နဲ့တူ Onic Philippines What Echo ကို Game 1ကို14မိနစ်နဲ့50 second နဲ့တန်းဖြတ်သွားပါတယ် Holy moly what Onic Philippines Game 1ပဲရှိပါသေးတယ် Oh my god Echo ဘတ်တဲ့တစ်ဖောက်ပဲကြာသွားတာ Onic အနေနဲ့တခါတည်းတန်းအံသွားပါတယ်ခင်ဗျာဟာရော Echo ကြီးတကယ်ကြီးမားကြီးနော်ကျွတ်စင်ကြီးပါလားဟေး Echo ကြီးထင်တော့မထင်ဘူးဟေးSanford အိမ်ပြန်လို့မရဟိုဘက်ကလုံနေတာဟာလုံးဝ surprise ကြီးကွာတကယ် surprise ကြီးအဲ့ရလွန်တာဗောမင်းတို့ကိစ္စကြီးလွန်တာဗောတကယ်ချင်းမင်းတို့ကိစ္စကြီးလွန်တာဗောလို့GG well play guys ကဲ really big share ပေးကြပါခင်ဗျာကျွန်တော်ဒီ MPL Philippines ကိုဒီနေ့ကိုအပွဲအကုန်ပြပါမယ်Echo ဝဲဒီနေ့နောက်ဆုံးဝဲပါအဲ့တော့ live stream really baby share ပေးကြပါဦး share လေးလုပ်ပြီးတော့ပဲကျွန်တော်တို့ရဲ့ဒီဒါကိုရဲနောက် page မှာကျွန်တော်ဒီနေ့ကိုရဲနောက်မှာအားလို့ပြပေးနေတာဖြစ်ပါတယ်ပြီးတော့ကျွန်တော်နေပင်းနာအတန်နာဖြစ်နေတဲ့အတွက်ပေါ့နော်ကျွန်တော်တချို့အချိန်မှာစကားမပြောနိုင်ဘူးရေခိုးတောက်နေရငုံနေရတဲ့အတွက်ပေါ့နော်ခွင့်လုပ်ပေးကြပါဆိုတော့ live stream လေး really baby share ပေးကြပါဦးကျွန်တော်ရဲ့ဒီအနီအောင် channel မှာလည်းဒါ subscribe လုပ်ပြီးတော့ခေါင်းလုံးလေးနှိပ်သွားကြပါဦးနော်โอเคကြည့်လိုက်ရအောင်ဝဲမိုက်တယ်ရောက်ရေး Echo ကြီးရိုက်ခဲ့လိုက်ရပြီတာကြီးတို့ရေ blacklist ထဲမှာ RSG ကိုနိုင်တာပဲထူးဆန်းပါဦး blacklist RSG ကိုရိုက်သွားတာပဲရောက်စုပ်ပြတ်တဲ့နေအောင်ရိုက်သွားတာ blacklist ကပို့ဆိုးတာဒါမှနောက်ဆုံးဝဲမှာ Renegade စပယ်လွဲနေသေးလို့GG page က share ကြီးရဲ့ super friends ကလည်းကောင်းတယ်ခွေးတယ် super friends ကသူ့ကောင်းပါတယ်ကဲ follow ပေးညီကတော့ပဲကျေးဇူးတင်ပါတယ်နော်ကိုရဲနောင် page မှာ follow ပေးတဲ့သူတွေလည်းကျေးဇူးတင်ပါတယ် share ပေးသွားတဲ့ brother တို့ဒါကိုငိမ့်ကိုကျော်စီရ bro OP1 bro MHH saw bro မောင်တက်နိုင်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် page မှာလည်း share ပေးတဲ့ညီကိုကြီးဖြစ်တဲ့ကိုစောတက်အောင်ကာချိုးRatanwan VSYN ခေါ်တော့မခေါ်တော့ဘူးတီးဟာမင်းစင် thank you ပါ share ပေးပါညီကိုတွေ follow ပေးညီကိုအားလုံးပဲတကယ်ကျေးဇူးတင်ပါတယ်ဗျာနော် Ryzen MVP ပါခင်ဗျာနော်တကယ်လည်းထိုက်တန်ပါတယ်တကယ်ဆိုးဆိုးကြီးလောက်ပါဟမ်လောက်ပါတရုံးလေးပဲတည်ရိုက်သွားတာအဲကိုရမှဲ့သွားရအမှန်တော့မလို့တော့ကဲ follow လုပ်ပေးကြပါနော်follow လုပ်ပေးကြပါ notify လေးလည်းရိုက်သွားပေးကြပါခင်ဗျာ follow notify အကုန်လုံးရိုက်ပေးကြပါခင်ဗျာ
နာမည်ခေါ်ပြီးပါ hello brother မင်္ဂလာပါဆိုတော့ဇင်မင်းကိုမင်္ဂလာပါ share လေးလုပ်ပေးကြအောင်နော် share လေး really ပေးကြပါဦးခင်ဗျာ notify လေးရိုက်ပေးကြပါဦးနော် exclamation mark ပြီး notify လို့ရိုက်ပေးကြပါဦးနော် exclamation mark တွေ notify လေးရိုက်ပေးကြပါဦးပွဲကြီးကွာဟဲ့အောင်မထင်မှတ်ပဲနဲ့ဖြစ်သွားတာပွဲကြီးဟမ်တခါလေးတန်းသွားတာကွာတကယ်ကြီးပြသွားတော့အဲကိုကထူးခံနေရပြီတော့ surprise ပဲတန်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  notify ရိုက်ပြီးကြပါ thank you ပါ notify ရိုက်သွားပေးညီကိုလာပဲကျေးဇူးတင်ပါတယ်MPL ဖိလစ်ပင်းကပွဲကောင်းတယ်ကဲ notify ရိုက်ပြီးသွားတော့ thank you ပါเนาะ bro အောင်မြင့်မြတ်ကျေးဇူးတင်ပါတယ်ကဲနောက်တဲ့ပွဲလေးရ game နဲ့မတူလာပါတော့ပဲခင်ဗျာလာပါတော့မယ်လာတော့မယ်ပွဲကဟိုဖြစ်သွားပြီပွဲကအနည်းဆုံးတော့ပွဲကအနည်းဆုံး2-1လောက်သွားရင်သွားမှာသွား2-0ပဲouch အခုမှရောက်လာပါလို့သွားသေးလေတဲ့အခုမှရောက်လာရင်တော့ကျွန်တော်တို့ Onic နိုင်သွားပါတယ်1-0ပါ Onic 1-0နဲ့နိုင်သွားပါတယ်ဘာရတော့မပါဘူးကွာဗိုင်တဲ့ခုမှ Bruno ဝိုင်းဖမ်းလိုက်တာမှပြဿနာတွေတက်သွားပဲအဲ့ကိစ္စဆိုင်ပြဿနာတက်သွားပဲအဲ့နဲ့ပွဲပြီးသွားဖူးဆိုရင်မပွဲပြီးသွားဟမ်ညမျိုးကိုကောင်းဗိုင်တဲ့ကြီးကဘာမှဆိုင်တဲ့ဗိုင်တဲ့ခုမှဟို Bruno ဖောက်လိုက်လမ်းနေပဲအကုန်လုံးတိမ်သွားတာအဲ့မှာ feed မှာ feed နဲ့တက်သွားငူစမ်းမှာငူဖြစ်သွားမှာငူစမ်းဆိုဖြစ်သွားတကယ်လည်းနှမျောစရာကြီးပါတကယ်လည်းနှမျောစရာကြီးပါကဲ share ပေးညီကိုအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကိုဂိမ်းတူးနိုင်ရင်နဲ့easy တယ် okay ယုံထားတဲ့သူတွေမှာ easy ပဲเนาะဒါပေမဲ့ကြောကြည့်ရမှာပွဲရတော့စက်ကြည့်ရမှာပေါ့ကိုတော့နေထင်းတီးပါမှာအမှန်တော့ဗတဲ့ဟိုမဲကမရသေးဘူးဆိုရင်တော့ကွာတီးတယ်မလားဘာညာဖြစ်ပြီးတော့ကန်ဆိုးသွားတာဘာထပ်ဖြစ်လဲဆိုတော့ wave ကထွက်တဲ့အချိန်မှာလဲနှစ် wave တော့မတိုက်သွားဘူးဒီလိုမျိုးအလဲ wave ကလာမကြွိုင်းသွားဘူးတ wave ပဲ AC ဆိုဟို Ryzen AC တောင်အောင်ရိုက်လို့ရပါဒါမှစမ်းကြီးကိုမြင်မြင်လာကာကြရမှာ okay ပါဘူး။အိုးနေကနိုင်သွားလို့ဆိုမြင်အောင်ဝဲခံတာသီလား။ game 1နိုင်လို့ဆိုအောင်ဝဲအားပါပြေးခံလိုက်တာ။အဲ့ဒီလိုဖြစ်ကုန်ပြီ။ဝူဝိုင်းဖြစ်ကုန်ပြီ။ရှုပ်ကုန်ပြီ။ပြန်တက်လာပြီစင်ပေါ်ပြန်တက်လာပြီ။စင်ပေါ်ပြန်တက်လာပြီ။6ရလို့ကုန်6ရလို့ကုန်နေ6ချင်းကြိုက်သွားလို့6ချင်းကြိုက်သွားလို့ပရိသတ်ကြီးဒီဘရူနိုကတော်တော်မဲတာတဲ့ဝင်လာတယ်ဝင်ပါတယ်ဘရူနိုတို့ဘာလို့မဲတာတဲ့ဝင်လာအရင်တော့အဲ့လိုမျိုး Trinity Bay ဖြစ်တဲ့ဒီဟိုဟာ item 3က item 36မှာတချို့ဟာရင်းနဲ့ adjustment လုပ်လိုက်တော့ press damage ကောင်းနေထည့်စော်ကြတာဘရူနိုတို့ကလေးတို့
အိမ်တော့မထည့်ကြလို့ Bruno ထိမ့်မဲ့သူမရှိတော့ဘူးလား Bruno ပင့်နေရင်ကိုနိုင်ရတာမဟုတ် Bruno ထိမ့်ဆောင်မဲ့သူမရှိရတယ် Bruno ဟိုဘက်တော့မဖမ်းနိုင်တာ Bruno purify ဆိုရင်အနေသေးတယ်လို့အဲကြောင့်ရန်နေပြီးတော့ခုနကပွဲရန် type သွားလို့ Bruno lane face ဆိုတာနိုင်ချင်တော့ပိုးပွဲနဲ့ကူပါကိုဆော့လို့ရတယ်ပိုးပွဲနဲ့ကူပါနဲ့ဖျဲလို့ရတယ် Leslie တို့ပါထိမ့်ဖျဲလို့ရတယ်ဘယ်ဖျဲလို့ရအကောင်းဆုံး4လပဲ4လဆို range ပြန်ဖျဲလို့ရတယ်ခဏတော့အပေါ်လေးသွားလိုက်အောင်မယ်ရေလေးထည့်လိုက်အောင်မယ်ကျွန်တော်ရေမတော့မရတန်အဖန်ပါပြီလို့လာပါပြီဟယ်လိုလာပါပြီကောင်မလေးလစ်သွားတယ်ရမ်းမရဲ့တိလားရှင်တဲ့နေရပဲဒီမှာကောင်မလေးမရှိဘူးရှိရတချို့မှာတဲလက်အနေနဲ့ရှိရအကိုရဲ့အဲ့လိုမျိုးတဲလက်ဟိုကောင်မလေးတွေချစ်စရာလေးပို့ချောတယ်ကျွန်တော် GG Play ဆို Chelsea ဘာလို့သွားပဲ KLVJ ကောင်မလေးလာအဲ့လိုမျိုးတဲလက်အဲ့တို့သဘောကျချစ်စရာလေးကိုမပိုင်ဆိုင်ရတဲ့သူတွေမျိုးပို့သဘောကျချစ်စရာလေးဝေးရပဲကြည်ရမယ်သူတွေလေအားရကဲ notify ရိုက်ပေးကြအောင်เนาะကျွန်တော်ဒီအနီရောက် channel မှာလည်းကြည့်ရတဲ့သူတွေလည်းရှိဒါ notify ရိုက်ပေးကြပါဦးခင်ဗျာ comment page 3ခုလုံးမှာ page 2ခုနဲ့အနီရောက် channel မှာအကုန်ဖတ်ပါတယ်တကယ်လည်းဖတ်ပါတယ် share ဖတ်ပါတယ်ဝယ်ပြတဲ့အချိန်တခုမှမပြဘူးဖတ်ပါခင်ဗျာဝယ်ဖွဲတဲ့ဝယ်နစ်ကြည့်နေရပါတော့ကျွန်တော်ဒါကြီးကိုမရွတ်ရှိလို့ကျွန်တော်ကြည့်နေရပါတော့notify တဲ့အရှင်ညမအနေနဲ့ပါဝါပြန်စစ်မှရတိတ်မမြင်ရတော့တော်တော်မျိုးလုံးမြင်တော့ပါဝါပြန်စစ်မှရမမြင်ရတော့ screen time ရင်းကြည့်ရများအပြင်ထွက်ပြီးတော့နည်းနည်းမျက်လေးပါထိအောင်မျက်လေးပါလေးထိအောင်ပဲပြင်သွားပြီးတော့ကဲ share ပေးကြအောင်တော့ game နဲ့မတူလာတော့မယ် share ပေးကြပါဦး game တူလာပါတော့မယ်ခင်ဗျာ share ပေးကြပါဦးခင်ဗျာnotify exclamation နဲ့နည်းနည်းကက်ရေးပါ brother ကြီးဟိုအကဲလေတလားဒီရဲ့ပိုင်းမှာကိုအားပေးနေတဲ့သူတွေဒါကျွန်တော်တို့မှပြောပြပါတော့ကိုအားပေးနေတဲ့သူတွေ
ကိုအပေးနေတဲ့ streamer caster ဘာညာဘာအမျိုးတည်မလား page တွေဘာညာ gaming page တွေပါ noti မတက်ဘူးဆိုရင်တော့ following အပေါ်မှာတော့ကျွန်တော်ဒီနှိပ်ပြီးတော့အမှခေါင်းလုံးလေးနှိပ်ထားကြပါ notify နှိပ်ထားကြပါဘာကြောင့်လဲဆိုတော့အဲ့လိုမျိုး noti တွေတိတ် noti တွေတော့မတက်တာပဲရှိတယ်လို့ကျွန်တော်တို့ဆိုလည်း MPL Philippines ဆိုရင်တော့ Facebook page မှာ follow ထားရဲအစောကြီးက noti တက်တယ်နောက်ပိုင်း noti မတက်တော့အားကြောင့်ကျွန်တော်တို့ဆိုတော့ပြန်လှုပ်ထားတာပေါ့နော်အားကြောင့်ကိုယ့်ရဲ့ဒီကိုအားပေးရဲ့သူတွေရဲ့ဒါ page တွေပါ notify ရခဲ့တယ်ဆိုတော့ကျွန်တော်တို့အလကားပြောတာမဟုတ်ပါဘူးဒါကိုချစ်တဲ့သူကိုကြိုက်တဲ့သူရဲ့ page မှာ streaming လုပ်တဲ့အခါမှာလွတ်သွားမှာဆိုလို့ပါအဲ့အားကြောင့်ပါခင်ဗျာဆိုတော့ share လေးလုပ်ပြီး really ပေးကြပါဦးကဲစားကြမယ်နောက်ထပ်ပွဲထုတ်လိုက်တော့ very ဖြင့်စလိုက်တော့မစသေးကြောင်းမှာ All right. Remember, Valentina is there. Valentina was there. But OSX, now I'm going to ask you, right? What does Echo have to do here to not get swept by Onic Philippines? Because, let's be honest, there's been a lot of heated talk online and in the house, right? We've seen a lot of spicy words come out. And there could be a lot here that goes against Echo if they aren't able to close out the series. What's step one that they need to do here to secure keys to victory? Okay. Hello မင်္ဂလာပါခင်ဗျမင်္ဂလာပါဒီအောင် channel ညီကိုလည်းမင်္ဂလာပါခင်ဗျမင်္ဂလာပါ Philippines. Maybe this time they just need to do they need to do their own classic ways. Again, they were like looking into the mirror, and as Leo put it on the desk, there was a backdoor potential, the BDP, that completely was used against them. We see Echo do it over and over again back in the season, and need to be wary of just looking at themselves in a younger version. Onic 2Z ဟာ Onic 2Z မှန်းလိုက်ဆိုတော့ Onic fan ရှိရပဲ Okay let's go game 2ကြည့်လိုက်ရအောင်ရေးကြီးနေရေးကြီးနေရတော့ပါဟမ် ကဲစလိုက်ရအောင် That's one way to do it. We'll see if they can do it this time as we jump into the စပါပြီ game number 2. Onyx going to be on the blue side, so they'll get that စ priority. ပြီဆွဲလိုက်ရအောင် Fan-wise, you know, အဲကွာနေထင်တော့နေထီပါအဲကိုလူစည်းရမပြောင်းဘူးနော်အဲကွာဒီလူစည်းမယ်သူတို့ရဲ့ဂိုးလိမ့်တာအသေးလေးထွက်သွားတယ် now ဂျီယန်ဂိုးလိမ့်တာလေသူရဲ့ want to ဒီ season မှာပါလာဘူးအဲကွာလူစည်းတာပဲ ideas that ယာဝီရဲ့သူတို့ဟိုဟာနဲ့ it is ဟလဲ literally the ယာဝီရဲ့ JP ရဲ့ပဲလူတယ်ပါကျန်တဲ့သူလူစားထိုးမရှိဘူး plan this out, right? ဂျီယန်ဆိုတဲ့တက်ကထွက်သွားတယ် With again picking up maybe if it's not banned out, the Valentina. Maybe that's the best choice. အဲ့လိုပါပဲ Or is it a utility jungler? Because you know he's banned out here, but we have seen so much Fred picked up blue. ကဲဆို mobile legend group တွေ share ပေးကြအောင်เนาะကျွန်တော်တို့ page တွေကိုလည်းကျေးဇူးတင်ပါတယ်ဆိုတော့ပွဲလေးဆက်ကြည့်လိုက်ပဲကီရိုရဲ့ကျွန်တော်တို့ဒီမှာ join ban ထားတယ်တစ်ဖက်ကလည်း Fred train ban ထားတယ်ဒါတွေမကောက်ဘူး edit ban ထားတယ်ဆိုတော့အခုချိန်ကတော့ Odin အနေနဲ့ကတော့ကျွန်တော်တို့ညနေတိုင်းပဲ game 1ကတော့ dead force ပြီးတော့ကျွန်တော်ဒီ drone ရိုက်သွားတယ်ဆိုတော့ဒီချိန်မှာတော့ game 2မှာတော့တေချာ echo ဘက်ကောင်တော်တော်နှထင်းထိပါလောက်ပြီတော်တော်နှထင်းထိပါလောက်ပြီကူကကြည့်ဆက်ကြည့်အောင်เนาะတော့ဒီ JPR ဒီ MPL Philippines series မှာ JB က carrying ကို22ကြိမ်ဆော့ခဲ့တာဟုတ်တယ်အရင်တော့ JB တို့ပါတော့ဟိုးရင်တော့ veteran player ရတော်တော်ကြာပြီ player အဟောင်းနေဒီအရင်နဲ့တော့ jungle လဲဆော့တယ်နော် goal lane နဲ့ဟိုဘယ်လို hyper လဲဆော့ခဲ့တယ် hyper carry kit ဆော့ခဲ့တယ်အားကြောင့်ကြာပြီသူတို့ရေဆော့ခဲ့တာအခုမှ roam ပြောင်းသွားတာဟိုတစ်ခေါက်ဒီပဲလေဘယ်တစ်ခေါက်လဲ M4 ကြမှာ roam မှာဖြစ်သွားတာ M4 မတိုင်ခင်တော့ roam မှာပြောင်းသွားတယ်ပြောင်းသွားတာ is open by the way. Drayan တို့ဘာလို့ Onic Indoor Drayan တို့ဘာလို့မှာ roam မှာပြောင်းလာနောက်မှဟို MSC မှာကျွန်တော်သိတာသူတို့ဟိုမှာနောက် season အတွက်သူ train ထားတာပေါ့နော်ကြို train တာပေါ့ Onic ကလည်းရှိရတော့နောက်ထပ် hero pick ကိုပဲစောင့်ကြည့်ရအောင်မယ်အကူကတော့လည်းရှိရမြင်နေနိုင်မယ် banner hero ကတော့ Valentina banner Valentina Fred တွေ edit တယ် Pakido ရဲ့ choice ရဲ့ကာကြရဲ့ဆိုတော့ Lancelot first pick ဒီ Ryan ဆော Lancelot first pick တဲယူလိုက်တယ်တော့ Cardisi တော့မပေးဘူးရ Cardisi တော့ Lancelot မပေးဘူးတော့ Bruno နဲ့ Novari ရတယ်တဲပဲပစ်တယ်နော် Bruno ကြီးကတော့နောက်ပိုင်း ban hero ဖြစ်တော့မယ်လေတွေ့သိလား Bruno ကြီးက first pick မှာ ban မယ်လေတွေ့အဲ့လိုမျိုး first pick trade မှာအဲ့လိုမျိုးမ trade မယ်နဲ့တဲ ban တာဘာညာလုံးမလားမသိဘူး Yeah, they wanted to capitalize more on Ryzen's signature, hero pick for
that they actually got a win from game number 1. Okay, but at this point they would really want to secure their tank. Lancelot တဲ့ Bruno Novaria ကျတော့အဲ့တော့ Bruno နောက်ကတ်မဲ့ကောင်နေ vision ပေါ်လာပြီးသားရှိတယ်အဲ့တော့တစ်ဖက်ကအဲ့လိုမျိုး mid ကိုအဝေးထောက်တဲ့ကောင်သွားမလား Fasa ထုတ်မလား Framis တဲ့ Bruno ကန်လို့မရ Framis ထုတ်တာ Framis Trizela ပဲစော့မလား Framis ချောင်းတယ် Yoshino ချောင်းတော့ချောက်ပေးဗျ Framis တဲ့ချောင်းတယ်အဲ့တော့သူတို့ဒီ make up ထွက်ပြီးသွားပြီဆိုတော့ Sanford Trizela ထပ်ပြီးမလား Sanford Trizela ပေးပြီးတော့ပဲ Cardizi နဲ့ JB Hero ပဲနည်း show လိုက်မလားအမ Cardizi Hero ပဲအရင်ထုတ်လိုက်မလား Martis တွေပါညာသွားမလားဒါမှမဟုတ်နဲ့တစ်ဖက်က Assassin Hero နဲ့လိုက်အောင်ပြန်ဆော့မလားပေါ့နော် Sanford Hero ပဲယူသွားတယ် Trizela ပဲယူသွားတယ် Sanford Trizela ကိုမနေ့ကလည်း share ကန်ရတာဒီမှာတော့ Ace ပေါ့ဗျာနည်းနည်းလေး lane face ကိုကောင်းတာထောက်မှတ်ကောင်းနေပန်းလာ Ace ပေါ့ဗျာနဲ့ JB ဒီပွဲအားလုံး roam ဆော့လို့ရတာအားလုံး roam လည်းကောင်းနေဒီပွဲလေးကတစ်ဖက်အဲ့လိုပဲ Mimage က Valentina မရှိဘူးပြီးတော့ Eve ကလွတ်သေးတယ် Eve လွတ်တယ်ပြီးရပါဆော့လို့ရသေးတယ် JB Novaria ဆော့လောက်လာတော့မပြောတတ်သေးဘူး JB အဲ့လိုမျိုး JB အဲ့လိုမျိုး hero တွေဆော့တာသိမတွေ့ဘူးသေးဘူးဆိုတော့အခုချိန်တော့ကျွန်တော်ဒီ Trizela တော့ကို lane face ပါပြီးငကားဖမ်းမနေတူတယ် Ace box နဲ့ငကားနဲ့ဘန်းလောက်တယ်အဲ့ငကားဖမ်းမိရပြီသူအဆင်ပြေသွားပြီပေါ်နေဘက်ကအဲ့တော့ဒီ Echo ဘက်ကအဲ့ Bruno နဲ့နည်းနည်းရှိစိတ်အေးသွားပြီအဲ့မဲ့ထပ်ဆော့လို့ရသေးတာအဲ့လိုမျိုးဘာရှိသေးလဲဆိုတော့ Uranus နဲ့ like ကတ်လို့ရသေးတယ်ပြီးပါရှိမလဲဆို Benedetta နဲ့ like နှောက်လို့ရသေးတယ်ပြီးတော့ Esmeralda ရှိရပေးမယ်လေ Bruno ရဲ့ damage ကိုတော်တော်ကြီးခံရနိုင်မယ်အဲ့မှာ Martis ပန်လာတယ် Martis ဆိုစောစီထုတ်စီခြင်းပဲလေ Cardizi Hero နဲ့ပိတ်တော့ပိတ်လိုက်ပြီဒီက3ကောင်မြောက်မှာကျွန်တော် Martis ကိုတော့ပြီးတော့ရွေးချယ်စီခြင်းပဲ Martis ဆိုဘန်းတော့ဘန်းနေဆိုတော့ Jungler ဘာထွက်နိုင်လဲ Jungler ဘာထွက်လောက်လဲ Cardizi Hero ဂလူးဘန်းတာအဲ့ငကားပေးရဗျဂလူးဘန်းငကားပေးရဂလူးဘန်းနဲ့ငကားပေးရဆိုတော့ဘာသွားမလဲပေါ့နော် From Echo, it's looking towards more play and you have the early to mid spike. Franco Bane. JB Euro Franco တော့ပိတ်လိုက်ပြီဆိုတော့ JB အနေနဲ့ Kufra ထပ်ဆော့လို့ရသေးတယ် Kufra ခုန draft လို့ပြောပဲ Kufra နဲ့အဲ့လိုမျိုးဒီ Trizela ထပ်ဆော့လို့ရဆိုတော့အခုက Roma ထုတ်မလား Cardizi Hero အရင်ပြင်မလားအဲ့တခုရှိတယ် Cardizi Hero ရင်ရွေးချယ်မယ်ဆိုရင်တော့ဒီချောင်းရ Lancelot ချောင်းလဲပါသေးတယ်ပြီးတော့ Lancelot လည်းရှိတယ်သူနဲ့ရှင်ဖန်လို့ရမယ့်ကောင်းဆိုတော့လက်ရှိအကိုင်းပဲသွားလိုက်တယ်တန့်ချန်ကအကိုင်းပဲထုတ်လိုက်ဒါပေမဲ့အဲ့အကိုင်းကမကြခင်မှာ Roma လည်းဆော့လို့ရတယ်ဆိုတာတော့ပြောင်းလို့ရရပေါ့နော် Roma ချင်းပြောင်းလို့ရတယ်ဆိုတော့ခဏကြည့်လိုက်အောင်ပဲအကိုင်း objective နဲ့ focus လို့ရသေးတယ်အဲ့အကိုင်းနဲ့ Lancelot နဲ့အဲ့လိုမျိုး redistribution ပေါင်းမယ်ဆိုရင်တော့ဒီမှာ2022ကြီးပြန်ရောက်သွားလို့မျိုးပဲအဲ့တော့အကိုင်းချန်ကနဲ့တော့ Lancelot ချန်ကတော့လူပစ်နေတဲ့အချိန် use of the ultimate with ဆိုတော့ you might actually want to off lane ကိုနဂါးပဲသွားတာပိုကောင်းမလားဂျမ်မြက်နဂါး Edit ကဒီဘက်ဘန်းလာတယ်နဂါးလည်းမဘန်းတော့မဘန်းတော့ဆို carry နဲ့နဂါးနဲ့ထုတ်မယ်နဲ့တူတယ် carry ကအဓိကတစ်ဖက်က Sanford Hero နဲ့ Cardizi Hero carry ကကောင်းဖြိုဝယ်လို့ရတယ်အဲ့တခုတော့ရှိတယ်ဆို Uranus ပဲသွားဗျ Uranus နဲ့ပဲ like ကတ်တော့မယ်တဲ့တခုဖြစ်တော့ကျွန်တော်ဒီ Framis က save ပေးလို့ရတယ်ဒါပေမဲ့တစ်ဖက်က E for you ချင်ပါ Framis ကိုကောင်းတာထောက်မယ်ကော Novaria roam ရဆို Novaria roam မယ်ကျွန်တော်ဒီ if စမ်းကြည့်ကျွန်တော်ပထမအဦးဆုံးသောအနေနဲ့ JB ရဲ့ Novaria ကိုကျွန်တော်ကိုယ်တိုင်တွေ့ဘူးချင်းဖြစ်ပါတယ်ဆိုတော့ Echo versus Onic Philippines ရဲ့ game number 2ကတော့မကြခင်စတင်တော့မှာဖြစ်တဲ့အတွက် live stream လေး share ပြီးတော့ really ပေးထားကြပါဦးသွားလိုက်ရအောင် the team fights. I'll tell you about the lore. They're not. Thanks for breaking that down, Mr. Naisu. But to go back on the team fights of Echo right now, they just need to go classic on how they want to approach the team fight. But in just the scale of the graph there on how Onic Philippines ended their draft, it's a well-rounded answer. Yeah. Yep. If anything, they may have learned as well because Coach Bluffsy, Coach Jeff, they could have seen it coming from a mile away. Like, ကဲစားလိုက်အောင်ဒီဝဲ Onic နိုင်သွားတော့ Onic ကလေတိုက်လောက်တယ်နော် Echo တေးအောင်လေတိုက်လောက်တယ်ဒီတိုင်းတခုတော့ရှိတယ် and I think with a Lancelot with a the Uranus and the carry, the answer is yes, and they still have quite the high BDP index. Yeah. ကဲဆိုစားလိုက်အောင်เนาะကျွန်တော်တို့ဒီ Onic versus Echo game number 2ပါ game 1မှာတော့ကျွန်တော်တို့ Echo အနေနဲ့ကတော့ကျွန်တော်ဒီ 1-0 နဲ့စရှုံးထားတယ်ဆိုတော့ game 2မှာပဲပြန်ကမ်းပတ်မလားဒါမှမဟုတ်ဘဲနဲ့ကျွန်တော်တို့
ဒီနေ့မှာလုံးဝအကုန်လုံး surprise ဆိုပြီးတော့ကျွန်တော်2 seed နဲ့ပဲ Onic ပဲနိုင်သွားမလားဆိုကြည့်ရပါဦးမယ်ဆိုထားပါအဲ့တော့ Onic versus Echo စပါပြီLane face မှာတော့ next နဲ့ကျွန်တော်ဒီ next ရဲ့ကျွန်တော် carry နဲ့ Bruno တော့ first side နဲ့တာမှန်ပဲ Hasclaw basket fury ဒါပဲတော့မှာ Cardizi နဲ့ modern SFP Cardi ရဲ့ helmet ဒီ identity ထဲပဲလက်ရှိ Lito 1တော့သွားကြည့်တယ်အဲ့ဒီချိန်မှာလည်း Lancelot ဒီပွဲမှာ identity ပေးမယ်ဆိုကြည့်ရမယ် Hunter Strike ကိုဘာထည့်ဆော့ပလာမသိ Lancelot ကအဲ့မဲ့လက်ရှိမှာ Lito 1ကတော့စမ်းကြည့်ပဲစားထားသေးတယ်အဲ့ဒီခုတော့ရှိတယ်ဗျ so Onic အနေနဲ့လက်ရှိကဲ pause တာပါတယ်ဝယ်ဘာဖြစ်သွားမှမသိခဏရတာတယ်ယာယီဘာလို့မပါလဲယာဝီကလက်ရှိအရန်လာရတဲ့ရောက်နေရပါ JB နဲ့ယာဝီမှာယာဝီပြီးခဲ့တဲ့ WEC တို့ပါမှာအခြေအနေမကောင်းဘူးပေါ့နော်ပြီးတော့ ESL ပွဲမှာယာဝီပါနေတယ်အစင်မပြေဘူးနဲ့တူတယ်ဟုတ်တယ် ESL ပွဲတော့ယာဝီပါတယ်ဇိုင်ဒါနဲ့အောက်ပလီပဲပါဟိုကာဒီစီနဲ့ဟိုနဲ့ဘန်ဒီကျူတီပဲနာတာဇိုင်ဒါနဲ့အောက်ပလီထည့်တာလားယာဝီအိမ်တော့တော်တော်အခြေအနေမကောင်းတိတ်လက်အရင်မထွက်ဘူးစော့တိုင်းပုံမှန်လေးပဲဖြစ်တာဟိုအရင်မထွက်ဘူးအဲ့တော့ယာဝီခဏနားနေတယ်ဖြစ်နိုင်တယ်တို့ EC တော့လည်းယာဝီအဆင်မပြေဘူးမနိုင်ပြောတော်တော်အဆင်မပြေဘူးဟို JB ကတော်တော်လက်ထွက်နေတဲ့အချိန်ဆိုတော့ JB ကိုလက်ရှိသူတို့ MDN နဲ့ MPL ခေါ်ပြလိုက်တာတူ notify thank you brother တို့ notify လေး share တွေ really ပေးသွားကြအောင်เนาะကျေးဇူးတင်ပါတယ်တကယ်ချင်းတို့ရေဆရာကြီးဟိုဖြစ်သွားလို့တဲ့ဆရာကြီးနှခမ်းအောက်နာပေါက်သွားလို့တဲ့ချော်လဲလို့စားပြီလို့စားပါပြီကြောက်ပါပြီလို့ဟမ်စင်းမှာမိုင်းနေတင်တာလားဆရာကြီးနှခမ်းအောင်နာပေါက်သွားလို့တဲ့ကဲဆိုစပီးကြည့်လိုက်အောင်နော် let's go guys ကဲဆိုတော့ Echo Onic Bunny Q ရဲ့ကျွန်တော် Bruno တွေ့ရမှာအောက်မှာတော့ Sanford တော့ playing pressure ပေးနေ Ryzen နားနာဗျ Ryzen damage ကနားနာစိတ်နေရပဲ Quantum Charge နဲ့ချောင်းတယ်မစိုးတော့အဲ့ Quantum Charge ချောင်းမစော်ဘူးသေးဘူးကွာတစ်ခေါက်ဆော်ကြည့်မယ်ချောင်း Focusing Master ဆော်ဘူးတယ် Brace Mind နဲ့ဆော်ဘူးတယ်ပြီးတော့ဘာလဲဆိုတော့ဘာလဲ Concussive Blast နဲ့ဆော်ဘူးတယ်ဒီမှာ Quantum Charge မဆော်ဘူးကွာတစ်ခါပါစမ်းကြည့်ရအောင်မယ်ဆော်လို့ရ mobility မြင့်နဲ့တစ်ချက်ကန်ပြီးသူထွက်ပြေးလာလို့ရတယ်အဲ့တခုတော့ရှိတယ်အဲ့လိုမျိုးကဲ Ryzen Cardizi ပြန်တော့ချသူ 1v1 ချနေရောက်တော့ damage မထွက်ဘူးဒါပေမဲ့ Lancelot damage ထွက်မယ်လဲပြောရသေးလားဟိုပိုတာအကိုင်းရမှာ vitality ပါ vitality တွေးပါအပို့ပါအပေါ် Bunny Q ရဲ့ဘောလုံးနဲ့မျက်ကွက်တဲ့ကိုကန်တယ် Yoshinu ကိုဆို Yoshinu နဲ့မှဲ့သွားဟိုမှာလဲ Ryzen နဲ့မှဲ့သွားRyzen လာတော့မလူတော့ဗျလူတော့လူနိုင်တယ်ဒါပေမဲ့တစ်ဖက်က Uranus က vision ထောက်မယ်Ryzen မလူတော့ဆိုတော့ပြန် fall သွားပြီRyzen တို့သူပြန် fan တယ်အပေါ်မှာသူချကိုချပဲ Yoshinu ပြန် save တာ Bunny Cutie ပြတ်သွားခဲ့ပြီ Super Frames နဲ့ကိတကိရသွားပါပြီ Echo Golden Plane သေးသွားတယ်ဒီက Framis ရောက်လာလို့ Onic ကကိတကိရသွားတာ Framis မရောက်ဘူးဆိုတော့နည်းနည်းပြဿနာတက်သွားနိုင်တယ် Bunny Cutie နောက်ဆုံးအကောင်းဆုံးကန်ခဲ့ပြီမယ်မရပါဘူး Purify တော့ပေးလိုက်ရတယ် Cardizi ဒီဘက်အကောင့်လေးတစ်ကောင်စားနေကောင်လေးတစ်ကောင်စားနေစပဂျန်တွေ့ရော Sanford ပြန်ဖြဲအောင်မယ်Uranus ဆက်ကြတော့လေ Lane face သူ့ပတာကိုမတာပဲချရုံပဲ Cardizi နောက်တော့ပြန် forward လာသေးတွေ့တယ် Super Frames ဆွဲချင်မလီတော့1တော့မှာ retribution ပေါအောင်မယ်ဘိုင်းနဲ့တိုက်တယ်ပြန်ထိမ့်မယ်အဲ့ဒီမှာ retribution ဘယ်သူရသွားလဲ Cardizi ရရှိထားပါတယ် Ryzen retribution မရသွားခဲ့ဘူးအဲ့ဒီမှာ Astra Echo Vision ဖွင့်လာတာ3កောင်းဆိုတော့အပေါ်မှာ Bruno တော့သွားလို့ကြည့်မလားCardizi ချောင်းကလည်းပြန်ပြီးထောက်တာပြသိတယ်ဒီ ultimate ခင်းလိုက်ပြီဆိုတော့ဒီ Vision check လာဆိုတော့သိသွားပြီအဲ့ Yoshinu တော့တက်လာခဲ့ပြီ JB ကိုတွေ့တယ်ဗျ Bunny Q ဟိုးဘချုံထဲမှာထွက်ပြေးသွားပါပြီဆိုတော့အပေါ်ကဂိုးရှိဖြုတ်ဖို့အတွက်စ조사တဲ့ Echo အနေနဲ့ကတော့ကျွန်တော် plan တော့ fail သွားပြီဒါပေမဲ့အောက်မှာပြန်ကြည့်မယ်ဆိုလဲ Ryzen တို့ fan နေရဗျအေးဆေးပဲဆိုတော့ခါOnicအနေနဲ့ကတော့ဒီအချိန်မှာတော့
ဆက်တော့ငိမ့်တော့ငိမ့်နေပါတယ်တစ်ဖက်မှာလည်းဒီမှာဒီကိုရှိပဲတယ်ပြဘန်နီကျူဒီကမ်မလာယိုရှိနူလာတော့လာကာဒီစီပါပါလာပြီဆိုတော့မချသေးဘူးဗျဒါပေမဲ့ Fringe လည်းပါလာပြီဆိုတော့အိုးနဲ့ကျုံးပါလားချမှာလားဘာလို့မှာလဲ Echo JB ရှိတော့ရှိတယ်အဲ့ချိန်မှာလည်း If ကလာတယ်ဆိုတော့တစ်ဖက်ကလည်းကာဒီစီညီနေကတော့ဒီနဲတော့မကတ်လိုက်ဗျ Heavy Spin တော့မလဲသေးဘူးကာဒီစီတော့ပြန် fall လာမယ်နော် Carry ပြတဲ့ damage ကရှိရတယ်မချောင်းပြေးကန်လာပြီမရပါဘူးတစ်နေဗျ Manipulation တော့ Nest နေတွေ့တော့နေပါပြီအဲ့ချိန်မှာချောင်း with the dragon ပြင်ပြီးသုံးဖို့တက်ကပြင်ပြီးကြည့်နေပြီမယ်လေအစမပြေသွားဘူးဗျသူကန်လိုက်တာကဒီကာဒီစီဖြစ်ပေမဲ့ကာဒီစီချက်ချင်း ultimate ပွင့်သွားပြီဗျအဲ့တခုကြောင့်ဒီချောင်းလေးနဲ့ ultimate တခုကဂွန်သွားခဲ့တယ်အဲ့ဒီမှာ Bandicoot ပြန်ပြီးကြည့်မလား wave ကိုဖျက်ရှင်းပါဗျ Ryzen နောက်ပြန်ဆုပ်ရင်းနဲ့ပဲ ACC ပဲ Bandicoot Tower ချိုးဖို့တယ်မအောင်မြင်သွားခဲ့ပါဘူးဆိုတော့ Echo အနေနဲ့400ကျော်အရင်တော့အသာကြီးလည်းမဟုတ် ACC ပဲခုနကေးတော့မရပါဘူးเนาะကေးမရပါဘူးဒီ if ရဲ့ဒါ Sanji manipulation ရလေးသီလားဒီ Carrying ကိုအာရုံနှောက်သွားတာမဟုတ် Carrying ကမှာ Scardisi ကိုထိုင်ပြစ်နေပြီစမ်းကြည့် manipulation ကောင်းသွားတယ်လို့ပဲပြောရမယ်ဟုတ်လက်ရှိက Coruscant site တော့ပြီးသွားပြီ Scardisi အနေနဲ့က level 8ဗျတစ်ဖက်မှာလည်း Lancelot level 7 900ကျော်တော့ကိုနေနဲ့ Trainer ဆက်တော့တဲတော့တင်ထားအောင်မယ်ဆိုတော့ JB အနေနဲ့ကသူ့အနေလုံးဝ baby စနစ်အပြည့်ပဲဗျအပေါ် tower လိုချင်တာဗျမရဘူးဒီ Bandicoot အပေါ် tower ရမှခွာမယ်ဆိုတဲ့သဘောကြီးဖြစ်နေပြီ vision ချက်တာခြုံထဲမှာဘယ်သူမှမရှိတော့နောက်မှလာမယ်ဆိုတော့ Echo ဘက်ကတေချာဝိုင်းဒီ tower ရပါကာဒီစီကိုကန်လို့မရကာဒီစီကအကိုင်းဖြစ်နေတာအကိုင်းကန်ရင်လေကြော်ဒီဖြတ်မဲ့ damage Carrying တစ်ခေါက်မှပဲရှိတာဒီ super freeze damage နဲ့ပြတ်မှာမတော့မဟုတ်ဘူး။5 plus crystal slow လာတယ်။ကာဒီစီပြေးထိန်ချိန်မဲ့လဲ Yoshi နောက်တော့ပြန်ဆုတ်ထားသေးဗျ။ Extra hit ကနားရဲ့အနေထားတစ်ခုမှာ super freeze နဲ့တော်တော်သွေးမဲ့သွားပြီ။ Ryzen ရောက်လာခဲ့ပြီဆိုတော့ 5 plus တစ်ချက်ခြုံထဲမှာရှိမှတိသွားပြီ Ryzen စောင့်ကြည့်နေရယ်။ Sanford နဲ့မျိုးကိုရောက်တဲ့အချိန်တုန်းက Yoshi နူကန်မာလာ Sanford မကန်တော့မကန်ဘူးဗျ။ခုနကပြောလို့ပဲ damage ကမလောက်မှမဟုတ်ဘူး Carrying တစ်ကောင်အားကိုမှာတို့က Carrying အားကိုပစင်ယူနေချမှာ Lancelot က hybrid B ပဲဆော့မယ် hybrid B ကိုကျွန်တော်ဒီ durable item တစ်ခွက်ပဲထည့်မလားအခုတော့ပြောသလိုပဲ hand strike first sign နဲ့တည်လောက်တယ်ဒီဘက်သူ့အတွက် hand strike first sign နဲ့ကောင်းတယ်wise လည်းကောင်းတယ် wise နဲ့ hand strike old school bay နဲ့ဆော့လဲရတယ်အခုကကြိုက်တဲ့ build ကြိုက်လို့ဆော့လို့ရတယ်ဒါပေမဲ့ဒီအချိန်ဒီပွဲကသူ့အနေနဲ့ fully damage ဆော့လဲမိုက်တယ်မစိုးဘူးဒါပေမဲ့သူ save တော့ပို့ဆော့မယ်ပေါ့နော်ချောင်းတဲ့ Uranus ကကြည့်ပြီးလိမ့်မယ်fully damage ဆော့ရပါပြဿနာတက်သွားနိုင်တယ်ဆိုတော့ကာဒီစီနန်ကလိုက်မှာ Ryzen ရမှဲ့သွားလိမ့်မယ်အဲ့တခုရှိတယ်ဆိုတော့ကာဒီစီက buff တက်ရပါပြီ Ryzen တော်တော်နှိမ့်သွားပြီ level တစ်ဆင့်တော့နှိမ့်သွားပြီဆိုတော့ပြန်လိုက်ချကြ Yoshi နူကန်တော့ကန်လာချက်ချင်းပဲ ultimate ဖွင့်လိုက်ပြီ heavy spin ပေးလိုက်တခုကတော့နောက်ထပ် battle တစ်ခုမှာဒီ target battle တစ်ခုမှာတော့ကျွန်တော်တို့ဒီ impact တစ်ခုတော့ရှိမယ်ဆိုတော့ heavy spin မရှိဘူးဆိုတော့ကာဒီစီနဲ့ဘယ်လိုလုပ်မှလဲကြည့်အောင်မယ်ဒါပေမဲ့ Sanford တို့ပါလာမှာဆိုအေးဆေးပါ Bandicoot တွေ့သွားပြီ Bandicoot ရမ်းကြုံနေတယ် Bandicoot သေသွားဖို့ chance ကများနေတယ်ဒါပေမဲ့ကန်နေတော့မဲ့ဗျအသက်တော့ပြင်းတယ် Yoshi တို့ပြန်သိမ်းထားအဲ့ဒီမှာ Ryzen သွေးလေးတဲ့ဒုံလေးနဲ့ဗျ Sanford လိုက်တော့မချသေးဘူးဒီမှာ Jam နဲ့ Super Friends ကနောက်ပြန်ဆုတ်သွားတဲ့အချိန်တစ်ခုမှာ JB နေနဲ့တတ်တော့တတ်ချင်တယ် Sanji ရော JB ရောတတ်တော့တတ်ချင်မယ်လေမရပါဘူးဗျဆိုတော့ Onic ဘက်ကတော့ plain ပဲကေးထက်ရတယ်အဲ့ Bandicoot ဂိုးလေးကိုထက်ရတာတန်တယ်ဗျဒါပေမဲ့သူတို့ချောင်းတော့ပေးလိုက်ရချောင်းပေးရရှော့မရှိဒါပေမဲ့ဂိုးလေးရတန်တယ် trade တာပဲဆိုတော့ Onic အနေနဲ့ကတော့လက်ရှိဂိုးလေးက plain ပဲစားတော့တယ်အဲ့ကိုက 1.2k 1.6k ကိုကဒီက Carisi objective focus ပေးနိုင်တယ်ဒီ objective ပဲယူနေတာဆိုတော့ 1.9k တဲ့ Echo အနေနဲ့ကလက်ရှိမှာတော့သူတို့ဒီ Bandicoot position အောက်နေတာကြီးကိုကြည့်ရမှာဟိုဘက်အတင်းနေလိုက်ဖမ်းနေပြီးတော့ Super Friends ကအနု flicker သုံးဆွဲလိုက် Bandicoot ပါဝိုင်းပြီးသွားပြီပြီး purify Bandicoot အဲ့ purify ပေးလိုက်မယ်ဆိုရင်ချောင်းအောင်သူ့ကြည့်တော့ပါအဲ့တော့ဒါ Bandicoot အရန်ဒီပွဲအရန်အသက်အန္တရာယ်ပေးရမ်းများတယ်သူအရန်ခက်ခဲနေသူ့အတွက်က position ယူဖို့အတွက်ကဆိုတော့ဒီမှာလဲ Carisiအဓိက mid tower လိုချင်တာ Bandicoot အားကိုပြီး mid tower ယူချင်တာဒီဘက်အဲ့လိုမျိုး Echo ဘက်က damage ပိုင်းဆိုင်ရာမှာကစမ်းကြည့်နေကြည့်ပြီးနောက်ပိုင်းပဒေးမှာ damage လောက်လာလိမ့်မယ်တခုတော့ရှိလိမ့်မယ်ဆိုတော့ Carisi ဆောင်းကြည့်နေ Yoshi တို့လည်းပေးနာမှာ Next က Golden Set ပြီးသွားပြီမကြခင်မှာတော့အဲ့ဒီYoshi တို့ကန်တဲ့ကောင်တစ်ကောင်တော့ကျွန်တော်ဒီ carrying damage နဲ့ဖြတ်နိုင်လာတော့မယ်နောက်ပိုင်းပဒေးကြီးဒါပေမဲ့ Echo ဘက်ကဘာဖြစ်နေလဲဆိုတော့ဒီ Bandicoot မှောက်နေတဲ့တခုကတော့နည်းနည်းလေးတော့ကြည့်ပေးလို့လိုပါပြီ Carisi level 12တစ်ဖက်က Ryzen level 11 level ပိုင်းဆိုင်မှာတခုတော့ gap တယ်Sanji ကတော့သူ့အနေနဲ့ level 9 ဗျာ Mick က level 9 level 9 2တော့တူတယ်တကူရှိရက Super Friends ကဒီဝဲမှာသူက quantum charge နဲ့ဆော့တာ
ကျွန်တော်ဒီ pharmacy က quadrant charge နဲ့ဆို movement speed အရင်မြန်တယ်တခုတော့ရှိတယ်ပြီးတော့သူ့ဒီမှာ cloud destiny မှာ bandicoot ထပ်ပြီးဖမ်းမြန်ပြီကြည့်အောင် bandicoot only ပဲဖမ်းတာသွားပြီပေါ့ bandicoot သေးပြီဘာမှလုပ်လို့မရတော့ဘူးဟာမရဘူးဟေး super friend အတင်းတို့လိုက်တာ bandicoot မြင်တဲ့တို့လိုက်တာဟိုကလည်းချောင်းတော့ကန်လိုက်မယ် purify 3ကခုနကပြောလို့ပဲအဲ့ goal line တာ position အောက်လာရပြဿနာတော်တော်တက်နေတာဒီမှာ Riser wave ကိုဖျက်ရှင်းတာကာလီစီဘလို့မှတော့ tower ယူလို့မရဘူး manipulation plane ထောက်ရုံနဲ့ပဲဘာတော့မထူပါဘူး spare တော့ကုန်ပါပြီလောတော့ကျွန်တော် Onic ဘက်က force လို့ရတယ် Bandicoot position အရင်ကြုံနေတာကြီးကဘာမှလုပ်လို့မရဘူးဗျဒီက super friends ကလည်းဝင်ဆွဲဖမ်းတာကြီးတကယ်ကောင်းတာအမစမ်းဖို့ plane ထူနေတာ NASA ကြည့်အောင် golden step ပြီးတော့ကြိုက်တာလုပ်လို့ရနေပြီဒီ carry က Onic ဘက်က plane ဆန်သေးတတ်တယ်ဒီ echo ကလည်းရှိရအဲ့ goal line ပြဿနာတက်နေရပဲ Bandicoot only ပဲဟိုဘက် target ထားနေတာဒါပေမဲ့ဘာဖြစ်လဲဆိုဒီ Onic ဘက်က echo လုံးဝလေကင်းမပေးရဘူးဒီက JB နဲ့ Sanji နှစ်ယောက် damage နဲ့တော့ပိုင်းနှစ်လာတော့မှာ JB damage နဲ့လည်းပါမယ် Sanji လည်းပါလာမယ် Bruno လည်းပါလာမယ်အဲ့တပေါက်လေးရှိသေးတယ်အဲ့တော့သူတို့လေကင်းရမပေးဘဲနဲ့အတင်းလိုက်ချနေတာရဆိုကြုံရင်ကြုံတဲ့ကောင်အတင်းကျုံကြည့်မယ်အတင်းနဲ့ထိန်းကြောက်ထိန်းကြည့်မယ်အဲ့လိုဖြစ်ပဲပေါ့နော်အဲ့ဒါမှတော့စပြီးတော့ပဲကျွန်တော်လောက်နေတဲ့ focus တပြီးစော်မလားချမလား Yushino Vision ထောက်တာလဲ Sanfordတို့တော့မတော်လို့ Sanford နဲ့ဝေးတော့ဝင်နေဗျကာဒီစီဒီနဲ့ကဒီချိန်မှာလဲသူ့အနေနဲ့ objective focus ဖို့တက Lancelot Vision သိသွားပြီ Lancelot Vision သိသွားတယ် Lancelot နောက်တိုးကြည့်မယ်တိုးလိုက်တယ်ဗျ dash အချာမှာတစ်ဖက်ကလည်း carry လာမယ် carry mana နည်းတော့နေအနေမြနဲ့ carry mana သိမရှိဘူး mana မရှိတဲ့အတွက်ကတော့ Onic restart ချမလားမချဘဲနဲ့လွတ်လိုက်မယ်ဆိုရင်လေကာဒီစီ objective plane ကို focus လို့ရတယ်သူ့မှာကျွန်တော် ultimate ရှိတယ်ကြောက်စရာမလို jam purify နဲ့ဒီကွက်မှာလည်း Yoshino ကန်တော့မကန်သေးဘူးစောင့်ကြည့်နေစေပဲ echo ဘာလို့မှလဲတစ်ဖက်မှာလည်း Sanji နဲ့ Sanford position ပေါ်ဝိုက်ချင်မှာ Bandicoot buff စားပြီးသွားပြီဆိုတော့ JB လမ်းပစ်ထည့်တာဟိုးဘက်ချုံတယ်မှာနှစ်ကောင်တွေ့တယ်လောကလည်းသွေးတောင်းဆိုတော့ manipulation ဖြတ်ခင်းတာ Sanford penalty zone နဲ့ကျမနောက်ကလည်းပတ်လာတဲ့ Yoshino ပြန်ကြည့်တယ်ဗျကာဒီစီထွက်ပြေးတဲ့အချိန်တစ်ခုမှာ Riser ပြန်ထုတ်တယ် Bandicoot ရောက်ရှောင်လိုက်မယ် objective ကတော့ကာဒီစီရသွားခဲ့တယ်ဗျတစ်ဖက်မှာလည်းဒီ wave for the wall ရဲ့ဘောလုံးတွေကြားမှာ super freeze နဲ့နောက်တော့ပြန်ဆုတ်ထားရသေးတယ် Onic နေနဲ့ချက်ချင်းမှ4ကောင်5ကောင်ပြေးနေကျမကာဒီစီအတင်းတိုးတယ်ကာဒီစီအန်ဒီများကျမပြန်ဆုတ်လာသေးရဲ့ဗျဒါပေမဲ့ echo လိုက်ချကြည့်တယ်သူမရက်တန်သေးဘူးဒီဘက်ကလည်း buff စားနေသူတွေ့ရမှဖြစ်ပြီး Bandicoot plane ကို Uranus ကိုလိုက်ကြောင်းနေတာ make up second tower ပါထပ်ပြီး focus လုပ်ပါအောင်မယ် Yoshino ကန်ဝတ်တဲ့ Bandicoot အတင်းနဲ့ like ကန်တဲ့ jam နားတဲ့ Bandicoot ဘောလုံးနှလုံးနဲ့စိတ်ကန်နေရဗျ3-1နဲ့ echo 3.3k နောက်ဝချက်ချင်းပြန်ရသွားခဲ့ရဖြစ်ပါတယ် Onic အနေနဲ့ကတော့ကျွန်တော်တို့ဒီ Bandicoot Bruno အိမ်မို့တဲ့သူတို့ target ထားလိုက်တဲ့အချိန်မှာ Bandicoot ကအရန်လဲပါတယ်ဂျားတဲ့အတင်းနဲ့ဝင်ပြီးရဲ့အခါမှာတစ်ဖက်ကလည်းပြန်ပြီးကယ်ပေးနေရကြောင်း Bandicoot အသက်ပေးကလွတ်သွားတယ်ဘာပဲပြော Onic ဘက်က law battle တခုမှာသူတို့ဒါ strategy တခုကတော့တော်တော်ကောင်းတယ်ပြောမယ်သူတို့ဒီ decision making ချခဲ့တဲ့ဟာကလည်း Bandicoot only target ထားတာဒါပေမဲ့ Bandicoot ရဲ့ရောက်ထွက်ပြေးသွားနိုင်တာကတော့ echo အတွက်ကတော့ကောင်းတဲ့ဒါအောင်မြင်မှုတစ်ခုပဲပြောရမယ်ဆိုတော့ဒီမှာလည်း sub tower ကိုလည်းနည်းနည်း focus ထားရမယ် echo အနေနဲ့ကတော့ mega တော့မကြလောက် second tower တော့ကြောင်ယူအောင်ပါအောက်က second tower လည်းကျိုးတော့မယ်3-1 4.6k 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 ကဲတာဝါထက် mega တလိန် plane ယူပါနော် manipulation နဲ့ plane ယူပါသိလားအဲ့တကူကတော့ echo အနေနဲ့ 5.4k နဲ့ network ကြီးကတော့သူတို့ manipulation plane ခင်းပြီးတော့ရအောင်ယူပါရပါဘာအပြေလေးသိရမလား manipulation plane ပေးလိုက်မယ်တည်း spare ကချိန်တိုင်းပြန်ရလာမှာပဲဒီကဒီ tower တွေကပြန်မပေါက်အောင် Yoshino အေးကာဒီစီပြေးဖမ်းတာသွားပြီဗောအဲ့ချောင်ကသွားပြီအဲ့ Sanford ရှိတယ်အိုးထဲမှာအခုချိန်ကြီးကျန်တာကာဒီစီပဲ meta ကုန်လိုက်နိုင်တယ် bro JB တို့ကလည်း O player တွေပဲ JB တို့ O player တွေ few တို့ရှိမယ် brand ကောင်တွေ flatty ကြံပဲအများကြီးကြံသေးပါတယ် few တို့ Rebo ဆိုရင်အခုပါလာ Rebo ဆို Omega ရောက်နေတယ်ဒါပေမဲ့ Omega လည်းရှိပွဲထွက်ခွင့်ရမှာမရဘူးများတယ်ပြောလို့မရဘူးဂျားမှာလည်းမာဒီဝေါ်ကဲ We are the what Sanford penalty so 3 man လှတော့လှတယ်ဗျဒါပေမဲ့ Bandicoot ပြန်တော့ကန်တော့ကန်ချင်ပဲလေတစ်ဖက်မှာလို့ဆို Sanford plane သေးသွားပြီ super friend ဆွဲ damage တွေကြာမှာ manipulation plane ခင်းပလိုက်တယ်အဲ့မှာလေကျွန်တော် Framis ultimate ရထားသေးသေးပြီလား Framis သေးသွားအိုးလှလေးပဲရှောင်သွားတာတကယ်လှသွားပြီချောင်းဖြတ်ကန်တာ Sanji ပါလာတဲ့ Yoshino ချောင်းတကယ်လှပါတယ် Rise and Dash ရဲ့ဂျာမှာဒ
Novaria မှာထပ်ပြီးကြောက်ရတယ် Panicure အကုန်လုံးဖြိုဝဲချင်တယ်ကာဒီစီလိုက်ကြည့်ပြီးတယ် body blow ပေးတယ်ကာပေးချင်တယ်ဒါပေမဲ့ Panicure ရဲ့ဘောလုံးကန်ချက်ရဲ့အကုန်လုံးမျက်နှာမှာဘောလုံးရာတွေကြီးပဲအခြေအနေမှာကောင်းထပ်ပြီးကာဒီစီကာပေးထားသေးတယ် Novaria မရှိရဲ့ဗတဲ့တော့ vision ဖွင့်စားမလို့ဒါပေမဲ့ကာဒီစီလုံးဝ body blow ထားပေးတာ Panicure အကုန်ဖြိုခွဲနေတယ် Sifo 4.5k နဲ့တူတူ Echo အနေနဲ့ကတော့ still life ပါဒီက objective ကိုလည်းထပ်ပြီးယူလို့ရသေးပါတယ်ကာဒီစီ retribution ရှိတယ် Panicure ရဲ့ဘောလုံးနှလုံးနဲ့တော့ပြီးကန်နေရအတွက် AC ဒီလောကတော့ဒါရပါတယ်ဒါပေမဲ့ RDC စောင့်ကြည့်နေတယ်တစ်ဖက်ကလည်း Ryzen လာလူမှာဆိုတော့ဒီအချိန်တစ်ခုမှာ Echo နဲ့ဘယ်လိုဆက်လုပ်မှာလဲ Sanford ပါထွက်လာခဲ့ပြီးဆိုတော့ Ryzen ကိုထိမ့်မယ် Bandicoot အပေါ်မှာ Vision တွေ့သွားတဲ့အချိန်တစ်ခုမှာ Nets ကလည်းတိုးမှာလား Retribution ကလည်းတစ်ဖက်က Ryzen ရှိရဆိုတော့ Sanford အရင်အနေနဲ့ Nets ပြစ်တဲ့ကြားမှာ Sanford ပြတ်သွားပြီ Bandicoot မှာအနေနဲ့ထပ်ပြီးသေသွားတယ် Mega က Super Freaks ဒီဘက်မှာလည်း Nets ကဖြိုခွဲတယ်နောက်ဆို RDC ကြောက် chance ကရိုက်များတယ် Ryzen dash ရဲ့ကြားမှာ manipulation နဲ့တူ Sanji shutdown game နဲ့တူတူပဲယူသွားခဲ့တယ်ဗျာဒါပေမဲ့ Cardisi နဲ့ still life ပါ Yoshinu အနေနဲ့ကတော့ရောက်လိုက်ပဲ Cardisi ကိုဖြတ်ချင်မယ် Cardisi သွေးပြန်တက်သွားပြီအိုးနဲ့ဘယ်လိုဆက်လုပ်မှာလဲ JB ပြစ်တော့ပြစ်ချင်သေးတယ်ဒီမှာလဲ Yoshinu အနေနဲ့ကလော့လာလူချင်မယ်သူက retribution ပါလာမဟုတ်ဘူးသူက Roma ဆော့နေရဆိုတော့တစ်ဖက်က Cardisi က retribution ကူတော့လဲနေရဆိုတော့မယူသေးဘူးဗျပြီးတော့ damage ကလည်းမလောက်ဘူးဖြစ်ဒါပေမဲ့သူ့မှာ season hunter ပါတယ်ပြီးတော့ modern asset effect လေးလည်းပါတယ်ဆိုတော့တေးချတယ်ဒီတော့ယူလို့ရတယ်Echo ကတော့ law focus ရဲ့အချင်းတစ်ခုမှာ Onic ကလည်း lane ကြောင်းနေရတယ် jam နဲ့ friends နဲ့လာပြီး super friends ကသူ့မှာ soul ရှိတယ်ဆိုတော့ပြန်ပစ်အောင်မယ်ဗျာ law တော့ကျွန်တော်ဒီချိန်မှာ Echo အနေနဲ့ကတော့ရရှိသွားတယ်ပဲ KDC super friends ကိုပြေးထိန်ထားရင်းနဲ့ပဲ JB ရဲ့ extra hit ကိုမထိသွားပဲနဲ့ KDC ရဲ့ရောင်းတက်သွားခဲ့ဗျာ 10k နဲ့တူတူ 4.5k net wall Onic နေတဲ့ကလက်ရှိ Echo ရဲ့ဒီ team fight တစ်ခု turning point မှာအကုန်ကြကုန်ပြီဗျာကြားမလဲ Ryzen buff တော့စားထားတဲ့ retribution ပေါက်တာအခြေအနေတစ်ခုမှာ Panicure ပါကျွန်တော်တို့ပြန်ထွက်လာခဲ့ပါတယ် Super Friends ကဒီချိန်မှာ soul မရှိရဲ့သူဖြစ်နေတဲ့အတွက်ဒီ soul မရှိတဲ့အတွက် Super Friends နဲ့ဘယ်လိုဆက်ပြီးလုပ်အောင်မလဲပြန်ပြီးစုဖို့လည်းလိုသေးတယ်ဒီမှာလဲ high ground တက်ဖို့ကလည်း Echo ဘက်ကအကုန်လုံးပြင်ဆင်နေပါပြီဆို 4.7k now what Onic လာပါပြီခင်ဗျာဆို Echo အနေနဲ့ 4.9kဒီမှာလဲ jam နာတွေက Bruno Canna ကြီးကနှစ်နေရပဲ stack ကဟိုကမစုရသေးဘူးဒီမှာလဲ manipulation plane ခင်းပြီးတော့ပဲဒီက mega lane မရောက်ယူတာ manipulation တော့ပြီးသွားပြီဆိုတော့ဒီမှာလဲရအောင်ချချင်တယ် Cardisi heavy spinner ready ပဲလှည့်ဝဲကပြန်ကျမ jam plane တေ jam တော်သွေးလေးတစ်ဆက်နေတယ်လွတ်သွားသေးရဲ့ Nets ကရောက်ရှောင်းနေမှာ Cardisi ပြေးထိန်းထားရဗျာဒါပေမဲ့ तू တေဝချက်စားမြတ်နေရအောင် lens လို့ထွက်ပြေးလာတဲ့အချိန်တစ်ခုမှာ screen မေးပေါ်သွားတယ် what ဟာ hello hello MPL ဖလမင်းရှိတာ hello ဟာတောက်ခွေးပဲရောင်ပြဿနာပဲဟဲ့ဝင်ပွဲကောင်းနေပြီလေဟာမဟုတ်သေးပါဘူးမီးပြတ်သွားလားမသိပါဘူးကွာစိတ်ညစ်ပါလေဟာဘာတော့မီးပြတ်သွားလားမသိပါဘူးကွာတကယ်ဖီးကျဲသွားအဲ့ကြီးကတော့မီးပြတ်သွားတယ်ဟုတ်သေးပါဘူးလို့မဟုတ်သေးပါဘူးဟာဘာလို့ဟာဟဲ့ပွဲကောင်းနေပြီလေတာယူလေဘေးနာခင်ပြနေပွဲကောင်းနေပြီလေမီးပြတ်သွားလားမသိဘူးရောင်ကြီးဟုတ်သေးပါဘူးဟာအဖြူကြီးရပေါ်လာကြည့်အောင်ရောင်ကြီးကျေးဇူးတင်ပါတယ်နော်ဟုတ်သေးပါဖိုင်းလေကွာငါစိတ်ညစ်တယ်ဟိုရင်တာဝင်ကြည့်တော့လေသူ့ရိုကာဒီစီမကာဒီစီသူ့ရိုသူကောင်းပါတယ် JB တို့ကလည်းအခုသူတို့ကလည်း M1 ရတာလေ M series ကရတာသူတွေအဲ့ရင်မသိပါဘူးကဘာဖြစ်တာတော့ဟာဘာဖြစ်တာတော့မောင် MPL ဖိလစ်ပင်းကတည်တာသူတို့ကငကိုတဲ့ production ကလေတည်လားဟိုကဖြစ်နေတယ်ဒီလား production ကအဲ့ဒီဟိုပြဿနာတက်နေငကိုတဲ့အဲ့လိုမျိုး production မိုက်အရင်ပြောဟန်ရတယ်မင်္ဂလာပါခင်ဗျာကဲအားလုံးပဲမီးပြတ်သွားရင်းနဲ့တူတယ်မောင်ဟိုတစ်ခေါက်တော့ကဗာလဲခင်ဗျားတို့မသိလို့ MPL မလေးရှားလေတည်လားပွဲရဲ့အချိန်ကြာသွားတာအဲ့ဘာဖြစ်လို့လဲဆို internet ပြတ်သွားလို့အဲ့မှာ internet ကြီးပြတ်သွားလို့လေတို့ကြားတယ်အဲ့မှာပွဲအချိန်ကြာသွားတာ
ိုမှာလည်းတခုရှိသေးတယ်ဗာလေအဲ့တော့မီးပြတ်သွားပါညာလည်းရှိသေးတယ်တစ်ခေါက်ကျွန်တော်တခြားတစ်ပွဲ gas ပဲအဲ့ပွဲတော့လည်းဟိုဘက် online ဟိုဘက် original live for เนาะဟိုဘက်အဲ့လိုမျိုးဟိုဘက်နိုင်ငံမှာလုံနေပွဲอ่ะအဲ့ဘာဖြစ်သွားလဲဆိုတော့သူတို့မီးပြတ်သွားတာအဲ့လိုဖြစ်ဘူးတယ်အော်ကြည့်နေတန်းနဲ့ဟျောင်းနေတကယ် feature ဝါရရတော့အဲ့ဖြစ်သွားတယ်ပြီးသွားပြီလားမဟုတ်ပွဲပြီးဟိုအဲ့ round တက်နေတဲ့အချိန်မှာဘာဖြစ်သွားလဲမသိဘူး black screen ပေါ်လာဘာဖြစ်မှန်းလည်းမသိอ่ะနိုင်ဝါပြီနိုင်ဝါလောက်တယ်နိုင်ဝါလောက်တယ် To the world champs are back on their feet. To see the possibility of having that recovery, they know what to be ဒီ3ရက်ပြီးသွားဒီ2ရက်တွင်အကုန်ပွဲပြပြီးသွားတယ်တေးချာ They were also လုံးဝလူက hoping ဟိုဟာဖြစ်သွား for တယ် a different အ invasion တန်လုံးဝပျောက်သွား state. တယ် We're calling it, yeah, a symbol, နိုင်ဝါတယ် symbol, but for that one, we're looking at let's go game 3 Eve, the game changer, နိုင်ဝါ the hero, also Sanji, the MVP player ကကျွန်တော် of Sanji က Echo, ဖြစ်ပါနောက်ဆုံးဘက်တယ်ဘယ်လိုဖြစ်သွားလဲမ is သိ a ဘူးကျွန်တော်ဒီမှာမီးပြတ် great သွား solution for the team fighting prowess of Echo. Looking at feature his ဝါရရတကယ် five feature ဝါ on မ one, နာ have ဘူးနာ that participation of having that close ကြီးနေတယ်လည်း border feed က with ချေဝါ the ရ burst and poke, having the ice ဦးနေပွဲပြမှာလားဦးနေပွဲမှီရင်ပြမယ် He even had မှီရင်ပြမယ်ကျွန်တော်လက်ရှိမှာဒီမှာ MPL ဖိလစ်ပင်းမမှီဒီမှာလည်းပွဲကောင်းတယ်အဲကူနဲ့ဟိုကဦးနေပွဲကောင်းတယ် You're looking at Sanji prioritizing the movement speed and also the mana Feed and ke chewa also bhi, the tara. magic penetration with his boots. And looking at this point, we're looking at how would he Ke want feed to chewa have yaw another Nine wide, response nine wide. in team fights and နောက်ဆုံးပွဲတယ်ဘယ်လိုဖြစ်လဲတော့တကယ်မသိတာ early games from Onic Philippines. You're looking back on the highlights here. 7 minutes in, they were caging Benny Cutie. They were having a great angle here on how to target the damage dealer, the winning condition of Echo to slow down in the early လေမင်း stages အဲ့ of လို the အ game. တန်နာနေရတယ်မဟုတ် You သူ know က how အဲ့ deadly လို was လေ the game number ဘလို့ one. ဘလို့ပြောမှမ Find a သိ way ရ to တာဒီတော့ have, အာကောင် a အဲ့ counter အာ for ကောင် this hero ဒီနားတစ်ဝိုက်ကို and နာ just တယ် having the right နိုင် amount of defense items. ဘာကြောင့် But ကို from အေး 10 အေး minutes မတော့ on, တော့ GK it's အဲ့ just လို the ဒီ game မတော့ struggle ဖြတ်တာ of the objective taking. Having an Eve အဲ့နေရမ်းပိုင်တော့ဘန်ဒီယူနီအဲ့လို dive view မှာတကယ်မိုက်တယ် eyes on the objective မော်ဘန်ဒီယူနီ board, ဟိုအောင်နဲ့ but aim မ Onic လုပ်နေ Philippines would want to secure a backline kill onto Echo. Echo was so ကာလီစီက carry damage မခံနိုင်ဘူးကာလီစီကမရဘူး Will they go for the kill or will they go for the -1 takedown? At this point, Yoshino was looking for angles. Ryzen was the one to finish the job. And to see how Onic Philippines ဘယ်လိုဖြစ်သွားလဲမသိ responded ဘူး mostly on the mistakes that Echo is committing is just ကာရီတို့ဘာမပေါက်တာ the ဖိလစ်ပင်း window ပဲဗျာ he ကာရီတို့ just အင်ဒိုမှာ scrums ဆော့ he တယ် wanted to follow and from ဟာက that ဝင်ကူ moment, ပေးလိုက်တာ he wanted to have a way to ရှာဝီ secure this ရှာဝီဟဲကကာရီဂိမ်းထဲဝင်လာတော့မီးပြတ်သွားကြတာ 14 minutes onto this game, ကြောက်ပါပြီ this လို့ moment that Super Friends was the one to fall down first, it was go time for Echo. There was no sustain, there was no ကြောက်ပါပြီ interrupt, လို့လောက်ကြ and လွန်လာ there ပေါ့ဟမ် was အဲ့လောက်ကြ no လွန်လာပေါ့ nets to go with the damage against Echo. And from this 16 minutes into the game, they had a great push. Sanji, Carl Tizzy, and Oh, di ba de yai. Sanford were present to get with coverage. Ba de- ba de That was hu one kaung ni thing kung to jia see wa. here for Echo's Mama biết comeback. rồi. They prioritized more on the utility, they prioritized more on their classic lineup, and this is one way to see that, hey, ရာဇာတဲ့ဖိလစ်ပင်း Echo အကွာ has မ a ပြီးရ classic စမ်းကြည့် way ရ of တယ် approaching အဲ recovery. And to go back on the game အ series, ကွာ looking at အဲ့လို 13 မျိုးအဲ့လိုပြောလို့မရဘူးလေဟိုမှာ NC fly ရှိရလေတငယ်ချင်းလေးရဲ့ here of Echo, we နော် see Benny နော်စီလီရဲ့နင်တို့ရဲ့ RSC ဖိလစ်ပင်းငါတို့ဗရက်ငါတို့အကူကရိုက်ထားတာတငယ်ချင်းလေးရဲ့ with his flicker, you have the old Is he combo, what? you also have the RWM being set up most of the time once they go all in, and that was just a clear window for Echo to actually take over and over again, knowing that there's a threat of a carry, and as well as There you go Uranus now. in the late game, they need to be wary of the consequences if they don't have an answer or a solution if they don't finish the game in almost 17 minutes into the second series. Yes. We see Onic here 9:13 building အိုးနေလည်းကောင်း defense ပါတယ် items. You also ဒီ see here တခုကောင်းတာဒီ the လား system NBA work, ဖိလစ်ပ but င်းမှာ from လေ that, ဟိုတကယ်လည်း it ပွင့် was နေ just ပြောရတယ်ဒီ a လား bit amount of ဟို time ဘာ for ဖြစ်လဲ them ဆို to တော့ actually အ secure သင်း Echo, အ and ကုန်လုံးက it လေ was အသင်း back သေး and လို့သတ်မှတ် forth လို့မရအောင်အကုန်လုံးအ most သင်း of ကြီး the ကြီးပဲ objective picks. And ဘယ်အသင်းဆိုဘယ်အသ from င်း the ကြီးပါ Embassy, အသ we င်း saw သေးလို့ the သတ်မှတ်လို့မရ map အောင် up their early game. ဦးနေဆိုလည်း Yes, ကျွန်တော်ဆိုတော့ want အ to သင်းလေး charge နှိမ် over ရတယ်ဘာလို့လဲဆိုတော့တကယ်လည်းနှိမ်ရတယ် But one thing ဦးနေ that ဖိလစ်ပ stood င်း out မှာဖြစ်တာ also ညာ with ပြပြ the Nest Play ဆို overall ပါဆို position of Echo Nest is Play ဆို that organization that ကောင်းတယ် was ကွာဒါပေမဲ့ actually make things ကြီး work ရယ် early ကွာ game. ဒါပေမဲ့ player တွေနဲ့ကြုံတာဖြစ်နေတာ How Jem အပြီး was ကတဲ့ the season တို့လော origin of player အ Onic သစ်တွေ
player တွေလုံးဝအဆင်မ They ပြေဘူး have a way to a bit. အကိုစီဒိုဂီတော့ကလည်းသူကနေသူအဆင်ပြေကွာသူ့ flow နဲ့သူသွားပဲဒါပေမဲ့ have a great အဲ့လိုဖြစ် time သွားပဲ with their own items being built up. Benecutie have a 92% participation, and they also have Carl Teasy having the 77% on also. အဲ့ဒါနဲ့တွန်းနေသွားလိုက်အောင်မယ်ဒီလက်ထပ်ပြရအောင်မယ်တော်လေးလေဘင်းရနာတယ်ဂျင်ငုံငုံပြီးကတ်ဒီငုံငုံပြီးပွဲပြနေရတော့ It's just mostly pointing onto Echo's strength heading in towards to the late game. But to see more of the potential in how Onic made his way from mid-game, Ryzen, Nets, and Super Prince, they were just waiting for the right time to even have the right damage. And it was completely countered by Echo. They know it was a ticking time bomb composition, and they want to make use of their strength early on and not to lose that moment. Because if they did, it could possibly be a sweep for Onic Philippines. So from that moment, Echo just has a unique way to come back up in their own feet, and this is just a way of seizing the day of like, hey, it's not yet done. We could actually make things work, and from this is the best of the that we're about to see. As this match started, we're looking at two teams having the same momentum, having the same synergy, and when they have that right recipe to actually use up against each other, that's one thing to even utilize. And that's just game number 2. Ladies and gentlemen. We're heading in for game number 3. Now let's throw it over back to our desk, Leo and Naisu here. Game number 2, and we're heading to a tiebreaker match. Thank you so much, Francis. And before we talk more, again, watch out for the weekly posted on MPL Philippines Facebook page for a chance to win your own Smart Bro devices. Mechanics to join the giveaway will be posted after this weekend's tournament, so sit tight and then wait for that. Thank you so much for the breakdown, because again, some people might have missed a thing or two there at the end, but yes, we are ultimately going to a Game 3, and here's the thing. This is what we love. Game 3's back and forth between these two teams. I don't know what it is about Onic Philippines specifically. The distance here, but it's a good sign. It's a good sign against a team like Echo, who ဝေးကောင်းနေတဲ့အချိန်မှာကွာအဲ့တကယ် FJ ဝါရအောင် MPL Philippines ရဲ့တကယ် FJ ဝါ Of course, for Echo, especially with the lineup that they have, we talked about that quite extensively, before we even got to the game. So, if you are ဘယ်လိုဖြစ်သွားလဲတဲ့1-1မြ1-1 game 3သွားပြီ this is your time to game 3သွားပြီ maybe prioritize Novaria. Again, I'm not sure if they want to do that. If game 3သွားပြီ game 3သွားပြီ been seeing now up to this point, what do you think, Leo? I'd like to think maybe don't let Echo do that again. And I agree with you. Maybe start with not giving the Novaria, because a linchpin of that strategy is the Novaria. And it just throws off anything that both Ryzen and ခြေကလည်းတောက်ပါမြိုင်မကောင်း so ဘူး the ဒီက things လည်းဝင် that နေ make တော့တောက်ပါ Onic မြိုင် and လုံးဝမ Onic ကောင်း PH are clearly ဒီကပုံမှန်လေးပဲတောက်တာ shut ပေါ့ down ကော by င်း Novaria. So step 1, Yeah. I suggest yes. ကြည့်ကောင်းနေတာအေးကွာ Get the အဲ့လို Novaria or ban the အဲ့ Novaria. ကွာလည်းချီရနိုင်ပါအဲ့တော့နောက်တော့ပွဲ That's a ဆက် good ကြည့် point. အောင် Respect it or နောက်တော့ take ပွဲ it. ကတော့ Depends ကျွန်တော် who's ဒီ gonna get ဟို both ဒက်မတ် sides. ဖြစ်သွားပြီရှုံးတဲ့တင်ကတပွဲရှုံးတဲ့တင်ကတော့ပြီးသွားပြီပွဲပြီးသွားပြီ2-1ပဲ I feel like still, even regardless of ရှုံးတဲ့တင်ကတော့ရှုံးသွားပြီ Novaria out of the picture, နိုင်တင်ကလည်းအပြ I တ်ပြီး still သွားပြီပွဲပြီး feel သွားပြီ a way နိုင်လည်းပွဲပြီးသွားပြီရှုံးနေ with ပြတ်သွားပြီ getting through the front line or having an answer to, once again, Akai is kind of like this throwback pick, but then whenever it comes through, you're like, oh yeah, that's why it was so strong, right? The heavy spin is such a strong utility ultimate alone that makes it kind of hard to deal with. I guess you combine that with what the lineup was trying to do anyways. It was a lineup with 2 mages in mid, right? A Roam Novaria and an Eve. Yeah. The fact that you have a Akai that does what it does just exacerbates the whole situation. So yeah, it's a chicken and the egg situation, right? Like, what made it worse? The Novaria or the Akai? One or the other. Both are solid. ဆရာကြီးကဘာဖြစ်တာတော့နည်းဆရာကြီးကချော်လဲတာလို့ပြောတယ် World Championship caliber ဒင်းနေတာထဲမှာချော်လဲတာလို့ပြောတယ် that are employing these tactics. So I guess you answer one or the other or both. You could answer both, and obviously we know that it's always in the draft where this kind of unfolds, right? And that's why I said, really, again, you have multiple options, and I like that even up to this point. Again, with it being day 2, some of these, I guess, team compositions, these strategies have been altered a little bit. But again, another strategy that we see a lot of these teams actually opt for. Again, I talked about this earlier on today. I like to call it the beefy lineup, the beefy boy lineup. You have 3 of those tankier heroes in the options for you, whether that's the roam, the jungle, and then XP lane. ချော်လဲပြီး6တန်ချုပ်ကြအဲ့ချော်လဲပြီး6ချက်
6ချက်ချုပ်ရတယ်ပြောရဒီနာဒီပါနာနှခမ်းအောင်နှခမ်းအောင်ဒီနာလေယာဝီကဘာဖြစ်တာလဲယာဝီကလာရမရတာ JB ကိုထည့်ဆော်တာသူ obviously if you lose for example your gold laner you'll lose a ton of damage right and it gets a little bit harder there so one thing I'm wondering is again do you prioritize the Bruno maybe the Brody if it's like somehow you are able to snag that or ဆရာကြီးကသူ့ကိုချော်နေတာဘယ်ကောင်တီးလို့လိုက်တယ်မသိဘူးလေဘာလုပ်နေကြ possibility of the mid lane mage duo I don't know we'll come up with something for that OSM ကြောက်ပါပြီလို့ The Eminem. Still copyrighted, bro. You can't. Okay. I thought we're going with Christopher Nolan stuff. Okay. So, okay. Never mind. We're looking for a name. Yes. As we look for solutions in game number 3. The problems and the solutions. I know. You know, sometimes when you sit in that chair, like you can't help but feel you have to channel the great IQs of the people that have sat in that chair. IQ's just maybe ပြောတဲ့ဆရာဖိုင်ဝန်ဒီရအေးရောနော် when you sit in that chair. အဲ့ဒါဖြစ်နိုင်တာပြောလို့မရဟမ် ပြော ပြောလို့မရဟမ် Not sure if I'll get a bro chance this season. ကိုခေဗီဂျာဂရာကြီးသွားရဆရာကြီးကို plane တီးလိုက်နေတူရဲ့အောက်ကကောင်တွေကဝိုင်းပြီးဘာဖြစ်လို့ဆိုအမှုလို့ပြီးချော်လေးတာဟာစိုးနေစိတ်ညစ်တယ်ဟမ်ဒါဟုတ်ပဲနေရ I don't know if I'd go that far, but you know, the Einsteins of MLB. ဟိတ်သူ့ရဲ့ haters တွေသူဝိုင်းပြီးတီးထုတ်လိုက်တာမသိ You are an analyst too. Hey, Wolf was sitting there earlier today. I know. I am blessed to actually even. It's a ဒါမဲ့တည့်ရတော့တန်ရအရှိန်လည်းရှိသေးတယ် Oh, တည့်ရတယ်ပဲတန်ရအရှိန် I လို့ kind of forget about that. It is a Saturday. Everything's just. What's special about Saturday? Last season, yeah, we were breaking down like it's like Francis Day Saturday. We actually bond with my greatest fans, Leo and Wolf. Your greatest fans. Yeah, and also my idols back then. It was season 10 Oh, where that was we're season actually having the same. It's my Saturday lineup, but this time around it's not happening. Maybe Wolf is just all over the place. Yeah, Just all flowers for you. I know. This I is- kind of forgot. Again, It's Saturday. you know, အဲကိုဘယ်လိုဖြစ်သွားလဲအဲကိုလက်ရှိ1-1မြ grand 2-1ဖြစ်ဖို့တက်ကတော့မကြခင် chance ကနီးလာပြီ Sorry, let me correct You're the myself. ဆိုတော့ခင်ဗျားတို့ပွဲကဖိုးပဲကြည့်ရမလားဒီပွဲကြည့်ရမလားဖြစ်နေကြရင်မလားဟုတ်တယ်မလား Yeah, right. You're Well, talking well, about. Okay. တူတူပါပဲဗျာ At that point, you get a special day of the week, right? Now we're waiting to go into game number 3's draft. And I will say, there's a lot, again, what we can contemplate here. I still think, you know, again, if you're on the Philippines and you really want to close out this series with a win and start to, you know, build this momentum in the season, this is where you have to really change things up to a degree, right? Okay, I was gonna say like maybe one change is a sub in. No, but they're sticking with it. It's still Yoshino Gem. Yoshino Gem. Yoshino Gem, Super Friends. Super Friends. There you go. GG Still Apple We're- okay I GG was kind Apple of, well, ဒါပေမဲ့ 20% game because game we 3 လာ know how Onic plays around with their own variations, Yeah, and right. let's see how this blends up on game number 3. We're looking at glimpses here. We see Coach Trevor actually trying to calibrate more of what happened in game. ဖြစ်နိုင် number လေ two. လေနာတော့ခဏဖြုတ်ထား Now လို့ heading ကောင်းပါ in ပဲ for game number 3. Wow, I Ah, love same view. my Saturday. Love the Saturdays indeed, Onic on this blue. We've got Echo on the red here. So အာဂျူနိုင်မယ်မသိဘူးကြည့်တော့လို့လေဟာဟုတ်တယ် do they change much so far? ကောင်းလာ Not too much, right? For the most part, same thing. Leaves me to wonder if it is the ဒီဘက် last ကောင်းတယ် stanza ဒီဘက် that နှစ်သိန်းတော့ we မြိုင် saw တယ် from the previous game. Does နှစ်သိန်းတော့ကျွတ်စင် Onic မြိုင်တယ် still decide to go with the same priority, right? That's the main question. ပကီလိုရဲ့ joy ရဲ့တစ်ဖက်က Fredrin နဲ့ ED တဲ့ and then the swing back. Fredrin ရဲ့ That's ED where theyရဲ့ changed it. Instead of the Lancelot, now in hindsight, ဘုန်းနဲ့ဘာထပ်ပြီး that was ဖန်အောင်ပါ way too early Lancelot. Yeah. For Ryzen. Maybe ဘာ they တက် could ပန်းမှာလဲ pick Nova. I was gonna say, even Match even up, in the draft, I was man, like, well, this is kind of a confidence play, right? Picking up the Lancelot that early on. ဟမ်မို့တော့ကလည်းပွင့်လင်းပြောမယ်ဆိုဦးနစ်ကလေဒီ You လား just went and picked up the Navaria. Bruno ဘန်ဘန်အောင်လေဒီလားပြောလို့မရကားကြဘန်တယ် Bruno first pick ထုတ်လာမသိ Talked about, and that we saw from even the Bruno previous first pick season. ထုတ်လာမသိ Ban wise, oh, look at that. Echo actually decides to go ahead and ban out the Lancelot. so They were feeling it. So they're trying Bruno to first get win at at least one or home, the other, that the Valentina or the Novaria. Yeah, that was a good trade. That's a good eye there. It could be the possibility Ma, now of Onic ဟိုဘက်ရက်ကွက်လဲ Philippines ပွဲ with စား Echo. နေ Will they go for the mage or will they go for that sustain? It's got to be Navaria. If it's not, I'm going to scratch my head a little bit. Really? Yep. Okay, I'll have that on record. We're waiting. Imagine the stakes, bro. Imagine. ပွဲရအကုန်လုံးတိုက်နေတာဒီက Scratching his head, man. မနေ့ပြန်တော့ပွဲမနေ့ပြန်ပွဲပို့ကောင်းတယ်မနေ့ပြန်ဖိလစ်ပင်းပွဲပို့ကောင်းတယ်မနေ့ပြန်တော့ဖိလစ်ပင်းပွဲလာကြည့် recommend ပေးတယ်မနောက်မနေ့ပြန်ပွဲပို့ကောင်းတယ်
Valentina first One or pick. the other. One or the other. Okay. I'll just- Valentina fair. first pick ထုတ်တာ So နော် the response is what? Novaria, Bruno? Could be. Valentina ပြီး Bruno ပဲယူမှာပဲ Bruno Novaria ပဲထပ်ဆော့မှာလားဆော့ရင်ဆော့တော့တယ် Bruno Novaria မဟုတ် Bruno နဲ့ Tracer လာစောစီထုတ်တာတော့ဒါပေမဲ့ဟိုမှာထုတ်သွားလိမ့်မယ်ဒီ Xbox မှာလည်းထုတ်လိမ့်မယ် Bruno နဲ့ Novaria ထည့်ယူတာအဲ့တော့ Tracer ပဲပြင်လိုက်တော့ဒီ Onic ပဲ Tracer ပြပြီးဆော့လိုက်တော့ Tracer နဲ့ပြင်ပြီးထုတ်လိုက်တော့အဲ့ဆို Sanford က Sanford Xbox ဆော့လိမ့်မယ် See? Tracer လောက် Xbox ယူလိုက်တော့တေချာအဲ့ဆိုတော့ဒီ Again, Xbox we're channel looking at ပဲ the same, comfort As a issue Echo baka of, tku lou lai mai. of Echo. You have Bruno, you have a Novaria. So with the Valentina present here, they would really opt for their comfort. Okay, ba lou ma le. Marksman here, since they have the Valentina, they have a way to copy. Ba lou ma le. How to pair that with a great sustained mage that you were talking about. Will that double mage show up? Bruno ရေဘာညာထုတ်ထားတယ် Bruno ထုတ်ထားတယ်ဆိုတော့ Yes. Still copyrighted, friends. ဟော Onic ဘက်ကအဲ့ Tracer တို့ယူမလားမသိဘူး Invest in a ဒီက Echo Trip မောက် Tracer ပြန်ဆော့မှာ Newbie Tracer ဒါပဲပြီးချောင်းထပ်ဆော့မှာ Tracer ချောင်းလား comes into play here. Tracer Xbox လားခုနပြောလို့ယူမှာလား Xbox ဂျန်ငယ်ဆော့တယ် They can hide the Ling later Cloud in the it. draft because that's one of the few ways that you can actually Bruno ရှင်နေဖို့ Cloud တယ် artillery based line. အဲ့ဆိုတော့ Sanford Hero တော့မှရှိုးပြီးတော့ပဲတခြားသောဟိုဟာ You hide it. Kari Zero ထုတ်တာမလား Martis တော့လုပ်သေးတယ် The Martis လုပ်သေးတယ် Freddy ကမလုပ် you know what I mean? Like, it seems to be a weird solution. JB ကိုဒီပွဲတော့ကျွန်တော်ထင်တာ Novaria မပေးလောက် Wrong strategy right now. That သူတ could ခြား strategy actually ဆော့လိမ့်မယ် happen. Novaria မပေးမယ်နဲ့ Sanji Novaria ပေးလောက်တယ် The mage, the XP, and the marksman of Onic Philippines. And Sanford those Hero two ထုတ်မယ်ဆိုရင်ဘာထုတ်လဲ remaining, Xbox ရှိရယ် ingredients Xbox ထုတ်လိုက်တော့ for Kari their Zero own lineup ဘန် would သွားလိမ့် actually မယ် work. That's a That good makes idea. sense. We'll have to see how the second. Man, phase Martis here daar goes. weer. Okay, These game number bans one. Sanford Hero ဘန်ခိုင်း might လိုက် even cover their bases there. အဲ့လိုအ They ကွက်လောက် decide ပါ to- no, they go with the Akai ban. ဟိုဘက်လည်း Onic ဘက်လည်းတတိထားမိတယ်သဘောပေါက်တယ် Helps with, you know, again, kind of that utility Onic ဘက်ကလည်း option သဘောပေါက်တယ် We don't see the jungle option just yet for Onic Philippines, so we'll see what they decide to kind of roll with the punches here, right? Given the fact that also, again, Fredrin Martez, Onic bက်ကလည်းသဘောပေါက်တယ် those utility picks that a lot of teams like to go for. We'll see if something else. Onic ဘက်ကလည်းသဘောပေါက်တယ် Onic ဘက်ကသဘောပေါက်တယ်ချက်ချင်းသဘောပေါက်တာနော် Still, the fact is, Martis ယူလိုက်ဆိုအကိုင်းဘန်းမယ်အကိုင်းတော့ဘန်းမယ်ပြီးဘာဘန်းလို့ရတယ်ဂျန်ဂလာနည်းနည်းပိတ်ပြီးဘန်းမှရမှာ Barres တို့ဘာဘန်းလို့ရတယ်ဒါပေမဲ့ Barres ကလွတ်ပေးလိုက်မယ်လွတ်ပေးပြီးတော့သူတို့တကူနဲ့ထောက်လိုက်မယ်အဲ့ဒီဘောတော့ရှိရယ် you know, hero Soတော့ play style. So next ban is going. ဟိုဘက်လည်း Valentina ပါတော့ Valentina ခိုးလို့မရစပယ်နဲ့အကောင့်လေးကိုဆော့လိုက်မယ် Yeah, looking Xbox at တော့ the, ကျွန်တော်ဘန်းပါပဲ Index graph, Offlane နဲ့ဘာစီကထပ်ပြီးဘန်းတယ်ဂျန်ငယ်ပဲအကုန်ပိတ်ထားမှာ shorter or a smallerဘာရှာ here ဘာ for ရှာအကိုင်း Echo, and actually we're seeing more of Ban the naman. team fight early to mid, and you have a bit of burst. And as they pointed or banned down, So raw, so raw. you were mentioning the big beefy lineup. Yeah, they don't want that again. အကူအနေနဲ့ကလည်းရှိရသူတို့က They don't want that slow. သူတို့ပြဖို့တက်ကလည်းဘာလဲဆိုတော့ဒီ JB Hero ကို JB ကို Novaria မဆော့ခိုင်းတော့တယ်ကျွန်တော် JB ကိုဒီပွဲ Novaria ရဲ့စာတခြားကောင်ပါမလား ကလောက်တော့ဘာပါ Franco လို့ Franco ဘန်းမလား Onic က Franco ဘန်းလို့ရမယ်ဟာ Cardi ကလေးရှိရပုံလေးပဲ You know, that's and you know we saw a Grok jungle yesterday, so like you could still go that route if you wanted to. You know? Uranus ဘန်းသွား Sanford Hero Respect ဘန်းလာ Wants to, you know, roll with that. Sanford ငကားပေးမယ်နဲ့ဒီလိုက Purify ငကားပေးကလောက်နဲ့ဟွာကလောက်နဲ့ Valentina Purify နဲ့ဆော့လောက်တယ် Sanford ငကားပေးပြီးတော့ပဲနောက်ဆုံးပစ်ကိုစမ်းကြည့်မော် JB Hero ပဲရှော့လိုက်တော့မယ်အဲ့တခုပဲလုပ်လို့ရတယ် တစ်ဖက်ကတော့တည်တဲ့အတိုင်းပဲokay Franco ရွေးသွားပြီ JB Franco လွတ်နေ Franco မဘန်းမဲ့ Franco ပစ်ပြီးဟိုကဆိုတော့တေချာဝိုင် Novaria မဲ့ Franco နဲ့ Novaria တွေ့လို့အဲ့အချိန်မှာ Sam နောက်ဆုံးကျန်တာကတော့တေချာဝိုင်နောက်ဆုံးကျန်တာကတော့ Sanford Hero ပဲအဲ့မဲ့ Martis က offlane နဲ့ဆော့လို့ရတယ် Martis နဲ့အဲ့ translation ထိမ့်မယ်ဆိုရင် translation နဲ့တာအောင်တာမယ် Martis ကလည်း save လို့ဆော့ရလိမ့်မယ် trim down their counterparts. Even Arlet is present. Wait. Glue is open. Nope, And never glue. mind. Good Never mind. point. Yeah, no, I'm saying glue for ဆို Onic. တော့နောက်ဆုံးတော့ Fanny Fanny တဲ့ So there's the Fanny. There is an answer. Fanny, Someone can't bite Fanny, down on Fanny. her. The Martis can't actually kind of. Fanny နဲ့နောက်တဲ့ Jang ထွက်ပြီးတော့နောက်ထပ် Roma တော့ကော Fanny Kufra ပဲဆော့မလား Fanny into a Franco. No, Ruby, man. the okay, there's a Ruby, but yeah, the- good point about the Fanny and Franco. Fanny They and had this Ruby, kind of the- game, and it actually made the game win because of You the were cut off Franco. carryရသေးလား Had a You bite were out cut of off carry Fanny. Fanny က purify နဲ့ဆော့ရ Yeah, မှာ this is cut off purely carry confidence translating ဒါ into, Onic Philippines တို့ Onic Get Talent လေးပါ Get Talent နဲ့တူတယ် Oh yes. Welcome back. He has returned. You know that was. နောက်ဆုံးလာဘူးလေ Sanford လာဘူးထွက်လာပြီ we were talking about. You, John, ပွဲတော့ကြည့်ကောင်းပါပြီ I was ပွဲ like, က man, what about the Lapu Lapu? Signature pick. Onic နဲ့ RG But ထွက်ပြီးပြီ obviously, အမှကျွန်တော်ဒီဘက်မှာကြည့်နေတာ it's ကျွန်တော်ဒီ signature မှာ for a reason. And if you, again ဒီမှာကျွန်တော် SC ဝင်နေလိုက်ဖွင့်တာ keys to victory here.
This is a hero that literally Sanford. ဒါဒီမှာပွဲပြရပါလေ Yep. ကျွန်တော်ပွဲဒီမှာနားလို့မရ So V. That's probably the game plan. Not only that, but this is still along the lines. It's Echo going with. ဒီပွဲလို့အေးဆေးလေးကြည့်လိုက်မယ်နော်ကျွန်တော်ဒီပွဲလို့ကျွန်တော်မကတ်ဟိုပွဲကို cast ထားတဲ့ဆိုတော့ level အရင်နားလာလို့နားမရအောင်မယ်အဲ့တော့မနေ့ပြန်မပြနိုင်ပါဆိုလို့ပြအဓိကမနေ့ပြန်ကျောင်းတော်ရန်စားပွဲကြည့်ကိုကြည့်ရမယ်ပွဲ it's a must ကွာဆိုတော့ဒီပွဲလေးကျွန်တော်ဒီ caster အတန်လေးနဲ့တူကျွန်တော်နောက်ကနေအတန် follow up ပေးလိုက်ပြီဟုတ်ပြီလားနော်အဲ့တော့ biggest glaring thing for me is ပွဲကြည့်မယ်ပွဲတူကြည့်လိုက်မယ် or will the Fanny unleash? You know, that at that point, it's kind of like, all right, do we grab the bus? Do we put the pressure on the bus? Do we force out these retries before the neutral objectives? Those are my big questions as we get ready to load up here. Game number 3, last game of day 2 here. Can Onic Philippines take down the world champions Echo? ကဲစလိုက်အောင် Tension is building up in the air, and to go back to your point, ကျွန်တော်တို့ဒီလိုမျိုးနောက်ပိုင်းဟွာပါလဲ beefy lineup for Echo. And if နောက်ပိုင်းဒီ week 2ကြာ week 2လို့ပြောရဲနောက်တစ်ပတ်ကြာရင်တော့ကျွန်တော် clean feed ရမယ်လို့ပြောရဲဒီ in game နဲ့ပါလာအဲ့ကြာကျွန်တော်ပွဲ casting မလုပ်ပေးမယ်နော်ဒါပေမဲ့ဒီနေ့ကတော့ကျွန်တော်အဲ့နာနေတာ2ရက်လောက်ရှိပြီလို့ဒီအခုပို့ပြီးနာလာလို့ခဏနားတော့နားချင်တယ်ပေါ့နော်နောက်ကနေ follow up တော့လိုက်တော့လုပ်ပေးပါမယ်ရေလည်းမတော့နိုင်တော့ကျွန်တော်လည်းရေပိုက်မှာတော်တော်ပြည့်နေပြီ there is a Franco and they're just sand ဟာရခုကဆိုလီဒိုဝန်တော်ရာကြီးဆွဲသွားတာ most of the possible surprise gags. Whoa. You just mentioned his name and he does something. အစမ်းကျူရသွားပဲ He throws an astral meteor right on through 2 members of Onic and steals the Little Wanderer. ဒီတော့ဝန်တော်ရာစီယူသွားတာကွာအဲ့မိုက်တော့မိုက်ကွာ Little things do have an effect. That's what we usually see. အဲ့ကူကအခုကသူတို့ Early on, again, rotations are very crucial here. Sample Festival ပဲနဲ့ agility နဲ့ဆိုတာ And take a look. နော် Sample agility နဲ့ဒီ Festival ပဲနဲ့ဆိုတာ Treasure ကတော့ agility နဲ့ကျော် Festival agility Festival ပဲ brace mind တော့ content charge ဒါပဲကွာမှာFanny ကတော့သူ့အနေနဲ့ဒီ West Raptor ပါမယ် Leader Ignition နဲ့ဆို damage ဒီ Fanny ဂိုင်းကိုကြောက်အောင်မယ် Kadisi Jam Plane Pressure ပေးနေရယ် Oh ချက်ချင်းကို Sample တော့တေးဖို့ chance ကများတာ Kadisi ကေသွားတယ်ဟော Sample တေးသွားနိုင်တယ်တခုတော့ရှိရယ် Flick ကတော့ပေးလိုက်ရတယ် Sample ကြီးမတန်းတော့မတန်း Flick ကတော့ plane တော့ပေးလိုက်ရတယ်အဲ့ဒီတော့အခုက Echo အနေနဲ့ကဒီ target တော့နည်းနည်း focus ပြီး JB ကသူ့နဲ့ဖက်ကအမြန်သွားတာဗျအမြန်ဖက်နဲ့လေးပဲသွားတာတယ်2မိနစ်လေခုတော့ဆွဲသွားပြီပန်တီဆိုတော့ကြီးမိကအော် Bravest Fire ပေးတာနော် Objective ယူတော့ Bravest အကုန်လုံးပေးတာအဲ့တော့ဘာပြော Objective plane ရအောင်ချရှင်နေရတူရသေးလား Scanner တယ်ခုကမိတာတယ်ဒါပေမဲ့ Fanny ဝင်ထားမှာအော် Fanny အကုန်ကောက်ပြီဗော Fanny ကအိုးFanny အကုန်ကောက်သွားတာဒါတွေမကောက် Super Phrase ကလည်းဟို Ration Slashing တွေရိုက်တာရအောင်ကြီး 2-0 Onic နေက plane ကိုကြောက်တစ်ဖက်ကိုတင် plane ကြောက်လုပ်ပလိုက်တာ Fanny ဂန်ကြီးကကွက်တိဖြစ်သွားတာ Leader Ignition နဲ့ဆိုစောစီးကချလို့ရတယ် Fanny အဲ့တခုတော့ရှိရသေးလား Leader Ignition နဲ့ဆိုချချလို့ရတယ်တော့တင်းတယ်ဒီမှာ Ryzen သွားပြီ Ryzen Franco ပြေးကြိုက်ထားတာဒါပေမဲ့ penalty ဆိုနောက်ကျသွားမရတော့ကျန်ကသူ့အနေနဲ့ကပြန်တော့ချနေရယ် JB ကိုလိုက်ချနေ JB ကိုတတ်ပါတေးလောက်တယ်နော်ထိတာဆန်းဖို့ထိသွားတာကွာဆန်းဖို့အိတ်ပေါက်တဲ့ဟာထိသွားတာဟိုကမသိဘူး JB မသိပါဘူးဆန်းဖို့က live ဘက်ကတေးချတယ် JB plane သိသွားပြီကာဒီစီကဖက်တော့သွားတာတယ်ကာတီစီဖက်လေးကာတီစီဒါဘက်ကတော့စမ်းကြည့်ရတော့ဘာလုပ်ပါလှမ်းဆွဲတော့မမိပါဘူးအဲ့ skill လေးလှအောင်လာဗျဘန်နီဂရီမဝေးဖလာရှင်တာဘန်နီဂရီနဲ့က2500တစ်ပတ်ကလောက်2400ဂိုးရှိပါထပ်ပြုတ်ရပြောစရာမကောင်းတော့တန်ကလောက်ကတန်သွားပြီကူကဘန်နီဂရီရဲ့ network နေနေပါပြန်တော့လိုက်လို့လိုက်ရပါတယ်အရင်ကမကွာသေးပါဘူးဘန်နီဂရီရဲ့ wave ရှင်းရတယ်ပြီးတော့ဘန်နီဂရီရဲ့ mid wave ကိုရှင်းတော့သူကပတ်စံဖို့ချမ်းသာတယ်ဆိုတော့ 2-1 Onic အခုကတော့ကျွန်တော်တို့ Onic ကတော့အဆင်ပြေပါတယ်သူကတော့အဲ့လေအဲ့အာကောင်အိတ်နာတာလေတည်းဘလို့ fix ကြလဲသိကြလားဟိုကြည့်နေတယ်သူကျွန်တော်တော်နာနေရ
မျက်ရည်ပါကြာတယ်စင်မပြေဘူးထိတ်နေပြောကျွန်တော်လည်းမခံနိုင်တော်တော်နာလာလို့မသေးဝါတယောက်ကဘလဒီနာရဲ့ပလိန်ကြာပါဖန်နီဝင်ပြီးပန်နီကျူဒီသေပြီးနောက်ဆုံးတော့ဖန်နီရဲ့နာမည်ဟာရောက်ရှောင်းသားသေးဟာဟုတ်တယ်ဟာ right there oh my god that hook from JP ကျောင်းတဲ့ flicker နဲ့ stand နဲ့တကွာ nest တွေရောက်ရှောင်းလို့ရှောင်းပြေးနေတယ် oh extra hit နဲ့ပြေးပြီးမိတယ် fancy မ Benny Cutie ပါလိုက် jam ကတကူတကကြီးဆေးလာမှာ Sanford နဲ့ပြေးရိုက်မှာ plane ပဲနောက်ဆုံး nest နဲ့တေသွားခဲ့ပြီဗျ oh jam နေကအခုမှနောက်ချမှာရောက်လာဆိုမဲ့ဟိုမှာကာဒီစီ tower ချိုးနေပြီဗျကာဒီစီ lane push ပြီး tower ချိုးလို့ရပါပြီ Fanny သွားပြီးကန်ပါ Fanny သွားပြီးကြည့်ပါဒါပေမဲ့ Sanford တစ်ချက် flicker ကသုံးပြီးလာချတာကာဒီစီတေးသွားပြီ Ryzen နဲ့ KDK ရပါပြီဗောနော် 1.5k ခုကတော်တော်ကောင်းပါ nice JB ခုကတကယ်ကောင်းဟာရဟောပြန်ဟဲ့ဟုတ်တယ်လီတိုဝန်တော့ထက်ရသွားတာဟုတ်တယ်လို့ဟောက်နေတယ်ဟောက်နေပြီတကယ်ဟောက်နေပြီမနာတကယ်ဟောက်နေပြီfull fight on my 2k full fight team k ဖိုင်နဲ့3900ကာဒီစီက3900 2900ပြောတာကာဒီစီကနောက်နေနေဖိုင်နဲ့သူ့မှာ Malefic Robbie ပါတော့လိုက်ချလို့ရကာဒီစီပါမကြောက်ဘူးလိုက်ချလို့ရဒါမှမဟုတ် Malefic Robbie nerf တာနော်ကိုင်းလေးပြောရဲ Malefic Robbie ဒါမှ nerf တာ1.1k အခုကအိုးနေရလဲဘာဖြစ်နေလဲဆိုတော့သူတို့ကဒီအချင်းတစ်ခုမှာတော်တော်လေးအခြေအနေတစ်ခု face ရဖို့တော့ကြည့်ရအောင်။ဘာကြောင့်လဲဆိုတော့ Onic ကဟို minute time ပဲဒီ Rise ရဲ့ gang ကကောင်းတော့ခေါင်းဒါပေမဲ့တချို့အခြေအနေမှာဗတ်တယ်မသိတဲ့ပြဿနာတက်သွားလိမ့်မယ်။တစ်ဖက်မှာလည်းဒီ Bunny Studio pressure ပေးဦးတယ်လို့ JB က3កောင်လောက်ရထားတာအဲ့ဒါမမှန်ဘူး။ Roman ကောင်နဲ့3កောင်ရထားတာဘာမှမတူဘူး။စမ်းကြည့်တော့တတ်ချင်တာ။အေးဘော lethal ignition နဲ့ဆိုတော့ချရယ် Franco hook ဆွဲတာ wave ကိုရှက်ချင်းတာစမ်းကြည့် flicker 3နောက်ပြန်ဆုတ်သွားပြီဗျာ။ဘာလို့ Ryzen ကတတ်တော့မှာဆို JB ပဲတက်လာမတက်တော့မတက်ဘူး။ဒီမှာ Franco ultimate ကရှိသေးတယ်မဆွဲတော့မဆွဲသေးဘူး။ကာလီစီက objective focus သွားပြီး Fanny ဝင်มาလားဝင်တော့ဝင်လို့ရတယ် retribution ပေါက်တော့ပေါက်သွားချို့အနေတာတစ်ခုပါရသွားပြီ Fanny Cutie ဘောလုံးကန်တာထိဝင်လဲ JB ခုကိုစောင့်ကြည့်ရအောင်မယ်ဒီမှာ Fanny ခုတွေကြားပါ Fanny cable ကြားပါကျွန်တော်ဒီ JB hook ဆွဲဖို့တော့စောင့်ကြည့်နေရဗျ။ယိုရှီနူပြော့ပြေးသွားပြီကာဒီစီနေနဲ့ကတော့လက်ရှိမှာသူ့ဟာနဲ့သူကျင်းရုံးကန်နေရတယ်သူတော်တော်နှိမ့်နေတယ်ပြောမယ် Sanford လာကာထားရပေါ့နော် AC ပဲအေးစစ်အငိမ့်လေးပဲစော့တယ် 2.3k ချုံစစ်တယ်အေးပလိကိုကြိုက်တော့ personal နဲ့ပါသွားပြီရအောင်ထွက်သွားသေးရကွာလှလိုက်တာ Ruby ရဲ့အကောင်းဆုံးထွက်သွားတာအေးစပယ်ပလိကိုပါကုန်သွားပြီ Bravest Fighter ရော Flicker နဲ့ဒီ Franco Ultimate Bloody Hand ကိုသွားပြီပေါ့စပယ်တစ်ခုကပလိကုန်သွားပြီအဲ့တော့တခုဖြစ်ရင်တော့ထိန်းဖို့တကလည်း cloud တော့ပါသွားထိန်းဖို့တော့မရတော့ JB ကမှ hook ပဲရှိတော့မှာ Flicker လည်းမရှိတော့ 2.1k Onic Nest ကတော့သူ့ဟာသူ easy fan ပါ Riser သွားချနေတာ Riser ထွက်ပြီးသွားပြီအပေါ်တာဝါတော့ကျွန်တော်ဒီ fan ကြီးရအောင်ယူလို့မရဘူးဆိုတော့ Sanford ရှိရဆိုတော့ကာလို့ရတယ် Bruno ကသူတင်တယ်ကာအဲ့ခုကကောင်းသွားပြီဟေး Super Freeze ကနောက်ပြန်ဆုတ်လိုက်တခုကျမှကာဒီစီတတ်မှာဗျာရ Decimation Jam ကိုပြန်တက်ချင်မှမရပါဘူးကာဒီစီတော့ပြန် for ထားသေးတယ်အကဲတော့က bucket damage လိုက်လိုက်ဆိုချလို့ရပြီမယ်လေ fan ကြီးတဲ့ buff တော့စားအောင်ပဲဗျာ Echo အောက်မှာပြန်ကြည့်ပဲဆိုလဲဒီမှာဆိုတော့ Yoshinu ရှိတယ် PP စစ်ပေးတယ် Nest ကိုကျွန်တော်စောက်ကြည့်တယ် JB hook ဆွဲမလားဆွဲတော့ဆွဲပဲနည်းနည်းတူသွားတယ်ဒီခေါက်တော့တိုးသွားဆို Echo နည်းနည်း 2.4k ပါ JB ရဲ့ hook ကတကယ်လက်ရှိဒီ Franco game 1တော့ဘာလို့ဒီ Onic က respect ဖန်နေဆိုဒါပါပဲအရှိပွဲတွေကလည်း fan ဒီ Franco hook တွေတော်တော်အလုပ်ဖြစ်တယ်ပဲပြောရမယ် 4-6 3k 3.2k ဖြစ်သွားပြီလက်ရှိ Echo ကသူ့အနေနဲ့သူအလုပ်လုပ်ပါတယ်ဒါပေမဲ့ Bunny Cutie game မရသေးဘူးထင်တာထက်အရင်မထောင်ဒါပေမဲ့သူကသူ safe free ဆောင်းနိုင်တယ် fan နိုင်တယ်တစ်ဖက်က cloud လည်း level 10 cloud လည်းတော်တော် fan နိုင်တယ်ပြောရမယ်သူကလည်းတော်တော် fan နိုင်တယ်ဆိုတော့ဒီမှာတော့ကျွန်တော်ဒီမှာဆိုရင်တော့ loss စာကြီး focus လုပ်ပြီဆိုတော့ 4-6 သူ 3.4k ကဲစိတ်မကောင်းစရာချက်ကတော့ကျွန်တော်တို့တစ်ဖက်ရက်ကွက်မှာကတော့ကျွန်တော်တို့ game number 1ကတော့ Onic နိုင်သွားပါတယ်ဒီမှာလည်း game number 1 Onic နိုင်တာပါဗောနော်ဆိုတော့ JB တယောက်လည်းကျွန်တော်ကြံခဲ့တယ်ဒီမှာတော့ JB အိမ်မော်နဲ့ချက်ချင်းတော့ပြောင်းနိုင်ပြီအိမ်မော်တွေရှိရရှိတယ် level 10ပြဆို
ဆိုတော့ first side တဲ့ aim နဲ့တူ JV နေနဲ့တော့ sacrifice အတင်းနေတိုးလို့ရတယ်နောက်ပိုင်းတော့အသေးခံကြိုက်လို့ရတယ်အဲ့ဒီကွက်ရှိရပါတော့ Franco ကလည်းလွဲသွားတယ် 4 set နဲ့တူတူပဲလက်ရှိ9မိနစ်နဲ့30စက္ကန့်မှာ Echo နေနဲ့ 4.1 KD ပိုင်ဆိုင်ထားတယ်ဗျာ Yoshi နူနေနဲ့ကတော့သူ့အနေနဲ့ light တော့မ type သေးဘူးဒီဘက်မှာအဲ့လိုမျိုး European အရင် aggressive ဆော့ဗျာ lane ကထားမယ် Sanford ရအောင်ရှင်းတဲ့ lane ကိုဒါပေမဲ့ကျိုးတော့ကျိုးသွားပြီဗျာပေါ်တာကကျိုးသွားပြီတော့ forces နဲ့တူပဲ Echo ကတော့လက်ရှိကတော့သူ့အတူထိန်းတော့ထိန်းတာပါအဓိက Ruby အရင် aggressive မဆော့နိုင်သေးတယ်သူနည်းနည်း late game ထက်ဆော့အောင်နေဒီ cloud family cloud ဖတ်တဲ့အချိန်မှာဆော့အောင်နေရတယ်မျိုး cloud ဖတ်တဲ့အချိန်မှာတော်တော်ဆော့နေရကိုကလက်ရှိကဒီမှာကြီးလောကကြိုင်းနေပြီ second down တော့ကာဝတ်တဲ့ Onic ဘက်နည်းနည်းကြောက်နေရအဓိက Echo ဘက်ကောင်တယ်အကုန်လုံးအပြောက်ဆော့ရသိမယ် Novari ကလည်းအပြောက် Franco ကလည်းအပြောက်သူပြောက်ကိုပြောက်သူပြောက်ဆိုတော့အမှဘာဖြစ်လဲဆို Onic ဘက်ကောင်တယ်ရမ်းမတိုးရဲဘူးပြီးတော့သူတို့ပစ်ထားတဲ့ Fanny ဦးလည်း Fanny plane သေးသွားပြီFanny plane သေးပါပြီ Sanji ultimate ဖွင့်လိုက်ပြီအော် super fruit plane ထိရနော် JB လမ်းဆွဲတယ်မထီဘူး Jam နဲ့ရှောင်းတော့ရှောင်းထားသေးတယ် Concede နဲ့သူ Sanford အမှတွေ့သွားပြီ Ruby ဒီပဲဘာမှမလုပ်ပေးနိုင်ဘူးဖြစ်နေတယ်အခုက Onic ဘက်ကအဲ့လို Fanny ကိုလိုက်ကြည့်ပေးဖို့တော့က Fanny ကတည်ရတဲ့အတိုင်းပဲ cable ဆွဲကြိုက်တဲ့ချိန်ကြိုက်လို့သွားနေရအဲ့လိုသွားတာကိုကျန်တဲ့သူတွေလိုက်ကြည့်ပေးမယ်ဆိုရင်နောက်က Bad Light Flan နဲ့ကောင်နဲ့တွေ့သွားပြီးသွားပြီမပွဲရဒါတော့မှတစ်ဖက်ကကျတော့ဒီ Sanford ကလာပူဆော့နေတဲ့သူတို့နည်းနည်းလေးထောက်ထားတာနည်းနည်းလေး view side ဆော့နေရအဲ့တော့ game 1 setup မနေနဲ့နိုင်သွားလားဟို Onic ကနည်းနည်းမှန်းကြည့်လိုက်ရအောင်ဟိုကလေးနည်းနည်းဂျုံကလုပ်နေရလားကလေးနည်းနည်းပြဿနာတက်နေရတာဒါမှမဟုတ် fast လားကလေးလား fast လားနှစ်ယောက်တည်းတရားပဲဘာလို့ခုနေ့ကကလေးကနည်းနည်းအချိန်မကောင်းဆော့တာနည်းနည်းလွတ်နေအရင်အဲ့လိုမ focus နိုင်ဖြစ်နေကလေးဘာဖြစ်လဲမသိ fast ကတော့ fast ပါပဲဘယ်လိုဖြစ်လဲမသိဒီပွဲမှာ Onic ကဘာဖြစ်လဲဆိုတော့ Jam နဲ့အိတ်လေးလား Jam နဲ့ Ruby ဝင်တာပဲစောင့်ပြီးတော့ဆော့မှရရသည်လားမဟုတ် Fanny အရင် aggressive ဆိုတော့ Fanny မို့သွားလိမ့်မယ်ဟိုက Franco ကြီးပစ်တာဟုတ်ပါ Franco တစ်ချက်ပဲကြိုက်ရုံပဲဘာမှမလုပ် wave တွေကားတာ Fanny ရဲ့ lane ကြောင်းလို့ရတယ် Fanny lane ကြောင်းပေးရယ် Ryzen Fanny ကအခုထိလက်မကျသေးဘူးလားသူကနေသူကောင်းတယ် Ryzen Fanny ကမနောက် fast ကြုံတာဒါတာမန်ပါပဲတာမန်ပါပဲဘိုင်းမျောလင့်ဟဲ့ fast ကတာမန်ပါပဲ Bruno Windtalk က Bruno ဒီဘက်ဝင်တော့နေချာလိုတော့မယ်နော် Ryzen ဝင်လာပါအောင်နဲ့ next use ဆက်အောင်ပြီကလောက်လည်းရှိသေးတယ်ဆိုတော့ Bruno ရအောင်တော့စပြီးတော့ low focus နေပြီကလောက်က second hour ယူပြီး mega ရိုက်လောက်တယ်သီလား second hour တော့wave ရှိတော့ဘူးကလောက် second hour ရိုက်လို့မရတော့သွားယူရောလာမရအောင်ပဲဗတဲ့သွားယူရောလော် plane ပေးလိုက်ရပြီ Kadisi လော်ရသွားတယ် model SN နဲ့အဲ့မှာ buff ကိုစားမှာဒီ buff ကို in favor buff တော့ဗတဲ့ဖြစ်မှာဟိုကလေဟိုမှာကလောက်ကအေးဆေးပဲတော့ lane ကြောင်းနေတာ Kadisi တဲ့ buff ကို retribution ပေါက်နေစားတော့ fan နဲ့သွားယူရော Fanny တော့သွားပြီချက်ချင်းပဲ Onic ဘက်ကလုံးဝဒါဗတဲ့ကြီးကသွားပြီအေးနောက်တဲ့ဗတဲ့တစ်ခုမှာ Onic ဘက်ကတန်ဖိုးတစ်ခုကြာသွားနိုင်တယ်အဓိက Fanny တန်ဖိုးကြာသွားနိုင်တယ်အဲ့တော့ Fanny နေနဲ့ကအဲ့လိုမျိုးဒီ base ထဲဝင်လာတဲ့အချိန်တစ်ခုပဲစောက်ပြီးတော့ပဲဒီ base plan လိုက် cable ဆွဲလိုက်ပဲလုံးတော့မှာ Rise လိမ့်ပတ်ကြောင်းနေဒါပေမဲ့ Sanford ကလိမ့်ထားတာအဲ့အောက်က Sanford တက်မယ်ဆိုတော့ပေါ် Kadisi အလဲက3ယောက်အဲ့လိုဆော့လို့ရတယ် JB hook ဆွဲတာမထိပါဘူးရှောင်းထားသေးတယ်ကြိုက်ထားသေးတယ်တကောင်ဖြက်ကတာ Jam နဲ့ပြတ်သွားပြီဗျာ Kadisi ဟိုးဝေးရိုက်လိုက်တာတကူတကကြီး Ruby ကိုကြည့်အခုဒီ Ruby ဘာလို့မလုပ်ပြဿနာတက်နေ Ruby က Franco ကလွဲသွားတယ်ဆိုတော့အဲ့ချိန်မှာပြန်ကြည့်ဦးမယ် Kadisi retribution ပေါက်ထားပြီဗျပုံမှန်လည်းလောကတက်လာပြီဆိုတော့ Sanford အနေနဲ့ကလာပြီ Sanford ကပတယ်လာကြပြီ ultimate တော့မရှိဘူးကိုတော့လဲနေလောက charge နဲ့တယ်ရအောင်ဖြစ်လာမယ် Bruno တွေ့တယ် Bruno ပြေးသေးပြီဗောဟိုကြီး Onic ကတကယ်ကိုခဲကိုသရိုးပစ်လိုက်တာလုံးဝ Ruby အလုံးမလုံးဘူး Ruby ကမတ်တရက်နေတဲ့ vision way ကြီးဖြစ်နေပြီကြိုးပြီးဝါကျုပ် Bruno ကန်တာနဲ့သေပြီဗောသွားပြီဗော Echo 2-1ပါနော် GG well play 73မိနစ်44စက္ကန့်ပါရောက်ရင် Ruby ကဘာမှမလုပ်တာရောက်ရင်မတ်တကြီးရက်ကြည့်နေတယ်ဘာမှမလုပ်လိုက်ရပွဲကြီးက Franco ကရလည်းမကယ်ဘူးရောက်ရင်တကယ်စိတ်များကောက်သွားလားမသိချင်းနေတကယ်မနောက် Ruby ဘာမှမလုပ်တာ
ကဲနှညောစရာကြီးကွာတကယ်ဟိုမှနဲ့ Bruno အခုက Bruno ပစ်တဲ့အသင်းတွေတော်များနိုင်နေကြဖြစ်နေပြီသလား Bruno ပစ်တဲ့အသင်းတွေနိုင်နေကြဖြစ်နေပြီ Bruno ကလုံးဝဒီလက်ကောင်လေးဖြစ်နေပြီးကျဲပါပြီကဲကြီးပါနားပါပြီခင်ဗျာနော်ကဲနားပါပြီခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ live stream လေးကဒီလောက်ပါပဲကျွန်တော်ဒီ MPL Philippines ပြလာတယ်ကျွန်တော်လည်းဒီအတန်နာနေတဲ့အတွက်လည်းဂျိုင်းမှာလွတ်သွားတာရင်ငုံပြီးတောင်းနေတဲ့အတွက်ချက်ကိုဒါ connect ဒီ focus လွတ်သွားတာဖြစ်သွားတဲ့အတွက်တကယ်တောင်းပန်ပါတယ်ဒါကျွန်တော်လည်းမယူရပေမဲ့လည်းဖြစ်နေတာဆိုလည်းမတက်နိုင်ဘူးပေါ့နော်ဆိုတော့ကဲဒီနေ့ပွဲဒီလောက်ပါပဲအဲ့တော့ MVP ဝိုင်းတော့ကျွန်တော်အနေနဲ့လည်း live stream နားပါတော့မယ်ခင်ဗျာဒါကတော့ MPL Philippines ပွဲစဉ်နေဖြစ်ပါတယ်အဲ့တော့မနေ့ပြန်ပွဲမှာလည်းကျွန်တော်မနေ့ပြန်ပွဲတော့လာကြည့်ပေးပါမနေ့ပြန်ပွဲတကယ်ပူအရေးကြီးပူပြီးကျမ်းပါတယ်တတ်တာပါနားလိုက်ပါခင်ဗျာ bye This lineup from Onic could have won. Yeah. Could have sworn this could have won. I feel like one of the biggest things here is regardless of how the drafts went, if you look at what they did in game one, that is a great kind of a picture to look at for them, you know, after today and everything, when they get a chance to really see how they executed that well. Because again, Ryzen mentioned in the interview before it all started, discipline is what they lacked yesterday. I do feel like they had a little more discipline today. Yeah. And it's what got them, again, this 3-game series against Echo. And it could have, still in a way, like game 3 was a little bit more in favor for Echo, obviously, but they had an opportunity to possibly take the series against Echo. Now, again, I think, you know, maybe even for Yoshinu, it might come down to some of the pick selections, or at least that decisiveness, I feel like, you know, in the roam, where you really need to be able to find those moments you're looking for. Because across from him, again, this is JP. This is Daddy JP. Yeah. And he had a heck of a game on the Franco, even at one point, you know, finding his own kill with the Iron Hook. Like, and he was always the one kind of deciding a lot of those moments. At some point, he was the kill leader, too. Yeah, I think he was on a killing spree at one point, you know? Yeah, even though he missed those iron hooks, they were just an answer for that. They were just a bloody hunt. You have the flicker. Also, the threat of... That's why we were thinking, how would still Defani be picked up with the presence of a Franco? And it was just purely confident. It was sheer experience, and they were just... we kind of would like to commend how Onic Philippines actually went for that draft. Dude, Ryzen was limit testing. Yeah. He said, Coach, give it to me. I don't care. I see the Franco, but this is my Fanny. This is the Fanny that made waves in Kuala Lumpur, Malaysia. In thousands in attendance. People in my tech, they believe in this Fanny. Coach, give it to me. And, you know, that's what I'm saying. I like the confidence, just like back when we saw the Lancelot picked up right away. You have to have a sense of, you know, confidence when you're going against these types of opponents. So, you know, respect to that. Again, I think it's just the fact that you take what you learned from this now that you've seen 2 versions, technically, of Onic Philippines, and they can come up with a, you know, a game plan for the games ahead of them. Yeah. Because still, you know, whether the way you break it down, really, the whole strategy that they had, the confidence that they came in with, was solid here. You know, and again, Echo, what can you say about Echo? They're playing their game, right? This is the Echo Express, and the way that they play, the way they execute things. Even Carl Teasy, man, playing this Mart is like an assassin in a way. You know, it's just, what can you say about him? Failed in game number 1, but he wanted to go for the straight defense. He wanted to go beefy, but at the same time, he wanted to go for a great kind of composition to work around with his teammates. And with that, the kind of mindset to actually compensate the way of they do those team fights actually pave a lot of way to sustain even the true damage of a Fanny. And just by him alone, he is the answer for the problems being caused from mid to late game. There was a window for Onic Philippines to take, but there was a lot of coverage to actually be answered. How would you answer for the defense? How do you make a setup? How do you even catch 1 or 2? Because if they actually commit to the front line of Echo, it's done. Either they get 1 or they get 2. And just it's a problem that they don't want to keep committing over and over again.
I also think they just needed, you know, in this game, no, with a Claude again, you just need way too much time in comparison to a Bruno. Like, Bruno is one. We've talked about this quite a bit. One of those heroes where you literally just need those 2 items, and that's again why Benny Cutie really. He didn't have to do much, you know, like for the majority of the game until the end there where, you know, instead of knocking down turrets, he was knocking down members of Onic Philippines, you know, and Claude, on the other hand, you needed a lot more time to build up, you know, the 3-4 items to get to that point. And even then, you really weren't able to utilize the blazing duet that the way you wanted to, right? Yeah. And Yeah, the peel. And just the damage, the pressure with that ultimate alone. Really, when you're picking the Claude, you need to be in a certain situation to be able to utilize that well, and they just were never there for the most part, right? Because, again, they were working back from it. So we are going to go throw it over to stage with Mara and hear it from our world champions, Echo. Thank you, casters. Let me hear it from everybody. Echo loud. Congratulations, Echo Philippines. You know, ang gaganda talaga ng ipinapakita ngayong season for the first 2 days ni JP. Congratulations. Ang ganda ng Franco. Sige nga, asintado talaga. Give us some tips nga sa mga Franco users na nanonood ngayon because sobrang ganda nung pinakita mo. And we want to know how you do it. Give us some tips. Nanonood ako kay Bentings, kaya manood kayo kay Bentings. Kay Ben tips pala eh. Alam mo, since I came to this season, parang feeling ko, you can correct me, is this the prime JP? I mean, it's only 2 days pa lang. Would you say this is your prime? Back to the prime? Hindi ko po alam, pero siguro nagagawa lang po namin yung mga pinractice namin sa scrims, kaya nanalo po kami ngayon. And you deserve all the praise. Now, Carl, alam ko, ikaw, mahilig ka gumante, mahilig ka mag-trash talk. Bakit ka tipi na tipi kay Ryzen? Ano po, nakakairita po kasi passive nila maglaro eh. Nakakairita kasi ang passive maglaro. So, tipi ka ng tipi. Alright. Actually, ayan, nagchichika sila. Anong chikahan nyo dyan? Sige nga, sali. Sali nga ako. Share. Share, anong chika dito? Anong chika? Wala po. May narinig ako habang nag-interview kami, nagsasalita ka, ano yan? Ano po, napag-uusapan na po namin na laging pagkalaban po namin Onic 2-1. Yun yung stats natin pagkalaban, laging 2-1. Actually, may chika akong narinig dito. Alam ko hindi ka naglaro, pero I heard na you're back to school. Totoo ba? Chika minute tong section na to. Totoo ba? Ano po, baka mag-enroll po ako college. Pero online lang po siya. Anong titake mo ngayon? Hindi ko pa po alam. Hindi mo pa, what is your idea right now? The world is yours. World champ and everything. Now you're going back to college. Good job. So anong course? Nag-isipan ko po eh. Nothing. Top 3 that your choices right now? Accountancy po. Accountancy. Oy, business-minded. Business-minded. Ang dami nag-cheer sa'yo para dyan. And now, gusto ko malaman kung sino nga ba ang boto nyo para sa Match MVP. Let me hear it from you guys. Sino? Sanji? Si Carl daw? Sanji? Daming Sanji ah. Okay, let's take a look at the screen. And the series MVP is... Sanji! Dito ka nga. Surprise! Sabi mo ba? Parang ang laki po ng katawan ko. Patingin nga. Sige nga. Flex stick ng ko kailangan i-match natin yan. I-match natin yan. Wait, kukunin ko to. Tapos tanggalin mo yung jacket mo. Tingnan natin kung kaya mong gawin yan. Sige na. Okay. Ang daming mahilig mag-flex ngayong season. Okay, sige. Tingnan natin. Sabi niya, parang ang laki ng katawan ko dun ah. Okay, go. 2, 3. Hey! Nagwa-workout. Hey, sige nga, pag-usapan natin yung Eve mo nung game number, was it game number, yung Eve mo, nung game number 2 that gave Echo a fighting chance. Real world manipulation, perfect timing. May sinabi nga yung analyst natin si Wolf na ano yun, pindot, swipe. Take us through that moment, what was going through your mind? Instinct ko na lang po kasi kakakulan lang din po ng oldie ko nun. Kaya yun.
So instincts. Opo. Now, what do you have to say to all the supporters of Echo that came all the way here to see you, that was screaming out your name when I was asking them kung sino nga ba ang series MVP? Your message. Thank you po sa pagsuporta sa amin sa Ecoan. Sana pagpatuloy niyo po yung pagsuporta sa amin. All right. Once again, everybody, Echo loud. Give it up once again for Echo Philippines. You may now take your bow and take your walk of victory. Everybody, let me hear you one more time. Echo loud. Echo is doing really well sa kanilang unang dalawang serye ngayong Season 12. And we're gonna break that down for you with what happened for our last series. We're gonna go back to our casters. Fast Hook.